Idu bizeya, aramana bizeya, dibidi bizeya, nandra bizeya, manandra bizeya, tahasada bizeya, nyaminya bizeya, naideya bizeya, ubanideya bizeya, purizada bizeya, pisazada bizeya, adiwana bizeya. Ama bizeya, vibhaka bizeya, ra bizeya, indriya bizeya, sana bizeya, meka bizeya, ambiyoda bizeya, vibhyoda bizeya, ati bizeya, nati bizeya, vigada bizeya, avigada bizeya di. Nandra bizeyo di zeku winyana daduya dandam yodaga ninza damana. Nandra bizina bizeyo. Mano dadu dandam yodaga za dama mano winyana daduya dandam yodaga ninza damana. Nandra bizina bizeyo. Toda winyana daduya dandam yodaga ninza damana. Nandra bizina bizeyo. Mano dadu dandam yodagaza, dama mano winyana daduya. Dandam yodaga ninza damana, nandara bizina bizeyo. Mano dadu dandam yodagaza, dama mano winyana daduya. Dandam yodaga ninza damana, nandara bizina bizeyo. Mano dadu dandam yodagaza, dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Mano dadu dandam yodaga za dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Kana winyana daduya. Dandam yodaga ninza damana anandra bizina bizeyo. Mano dadu dandam yodaga za dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Sengwa winyana dadu dandam yodaga za dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Mano dadu dandam yodaga za dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Sengwa winyana dadu. Kaya winyana dadu dandam yodaga za dama mano daduya. Dandam yodaga ninza damana anandra bizina bizeyo. Mano dadu dandam yodaga za dama mano winyana daduya. Dandam yodaga ninza damana anandra bizina bizeyo. Burima gudala dhamma bizimanam gudala nandamana nandra bizina bizeyo. Burima abhyagra dhamma bizimanam abhyagra nandamana nandra bizina bizeyo. Burima agudala dhamma bizimanam agudala nandamana nandra bizina bizeyo. Burima agudala dhamma bizimana abhyagra nandamana nandra bizina bizeyo. Burima abhyagra dhamma bizimana abhyagra nandamana nandra bizina bizeyo. Burima abhyagra dhamma bizimana agudala nandamana nandra bizina bizeyo. Burima abhyagra dhamma bizimana agudala nandamana nandra bizina bizeyo. Idan dhamma nandra ye dhamma ubizandi zaida zirdiga dhamma didan didan dhamana nandra bizina bizeyo. Tama nandra bizeyo di zegu winyana dadu dandam yodaga za dhamma mano winyana daduya. Mano daduya dandam yodaga ninza damana nandamanandra bizina bizeyo. Mano dadu dandam yodaga za dhamma mano winyana daduya.
Danam yudaga ninza damana, damanandra busy, not busy, oh. Doda winya nada do danam yudaga za, damamano da duya. Danam yudaga ninza damana, damanandra busy, not busy, oh. Mano da do danam yudaga za, damamano winya na da duya. Danam yudaga ninza damana, damanandra busy, not busy, oh. Kana winyana dadu nandam yodagaza damamano daduya nandam yodaga ninza damanan damanandra busy na busy yo mano dadu nandam yodagaza damamano winyana daduya nandam yodaga ninza damanan damanandra busy na busy yo sainwa winyana dadu nandam yodagaza damamano daduya Danam yodaga ninza damana, damanandra busy, not busy, oh. Mano da do danam yodaga za, damam no winyana, da do ya. Danam yodaga ninza damana, damanandra busy, not busy, oh. Kaya winyana da do danam yodaga za, damam no da do ya. Danam yodaga ninza damana, damanandra busy, not busy, oh. Mano da do danam yodaga za, damam no winyana, da do ya. Nandam yodaga ninza, damanan, damanandra busy, not busy, oh. Purima, purima, gudla, dama, busy manan, gudla, nan, damanan, damanandra busy, not busy, oh. Purima, purima, gudla, dama, busy manan, abjagranan, damanan, damanandra busy, not busy, oh. Purima purima agudla dhamma bhijimana agudla nandamana dhammanandra busy na busy yo. Purima purima agudla dhamma bhijimana abhyagrana dhammanandra busy na busy yo. Purima purima abhyagra dhamma bhijimana abhyagrana dhammanandra busy na busy yo. Purima purima abhyagra dhamma bhijimana gudla nandamanandra busy na busy yo. Purima purima abhyagra dhamma bhijimana agudla nandamanandra busy na busy yo. Yedan yedan dhamma nandamanandra yedama ubhisandi zeda zedidiga dhamma didan didan dhamma nandamanandra busy na busy yo. Tini menega. Anandra BC tamanandra BC anandra BC tamanandra BC eri naku aro sagalong da kwere tabo chinga adudulu phit ni de le na ji de kha cha do ba ma kwe kwe pya pya taim shi anandra BC anandra BC so de ni tha ka a cha ma shi aw jesu pyu de lo Dilu solo dia, pada tu. Sosona donga, cuma si orang Yesus piu deh sura, segelunggu sosona donga jauh tuan bi. Kudo ga Yesus piu deh, kudo ga biagra u Yesus piu deh, kudo ga, oh aku do Yesus piu deh, aku do ga biagra u Yesus piu deh. Nabi Roma. Aku tu, oh, abjagaragan nebi do, abjagarau Yesus biu de, abjagaragan nebi do, ku tu ku Yesus biu de, abjagaragan nebi do ma, eri ma, aku tu ku Yesus biu de, lu abjag langbe po, di Yesus biu de dia dega, di dia ma papi tapi de, eri lu Yesus biu de, kama, anandra tadi ne Yesus biu la, anandra tadi sudahka, acha mesibu jare ma pezeng ma. Macam ulo solo rapshet, no? Biasa ini macam ulo solo rapshet. Di luar sini pada bank dan no bank lalai macam. Tama nandra jado, eri ma. Tatar eh pangsa ni deh, sude etek be, tobo sama. Dulu be jahre ma, acam esibu. Saya dikune ye. Jah sura esibu tu ye niya ma ateng be cangju sebi. Jadi deh, so deh, ni dah tetarai pangsa tuanaku, solu deh tuan. Di lor tak kuat, cahana le, sihu, ada jangan. Sekarang orang ni aji be, biar ada kaca doh. Lor emperan le, net never di mana. Di petang di tanah doh, alung di nandra BC ni, teman nandra BC ha, net ne sumpah. Adi doh,
တရားတွေမြန်းစွာထဲမှာအခက်ဆုံးအနှက်ဆုံးတရားဟာဒီပဋ္ဌာန်းတရားဖြစ်ပါတယ်ခက်ခဲတယ်နဲ့နဲတယ်ကျေပြန့်တယ်အလုံးမတမခက်ခဲတယ်နဲ့နဲတယ်ကျေပြန့်တယ်တရားတွေဖြစ်တယ်ကျေလဲကျေပြန့်တယ်နဲ့လဲနဲ့နဲတယ်ခက်လက်ခက်ခဲတယ်အဲ့ဒီပဋ္ဌာန်း94ပစ္စည်းရှိတဲ့အထက်မှာဒီပဋ္ဌာန်းအလုံးဟာအခြားသောတရားတွေထက်ခက်ခဲနဲ့နဲတယ်လို့ပြောတာနော်ကျေပြန့်တယ်နဲ့နဲတယ်ခက်ခဲတယ်ဒီပဋ္ဌာန်းဒေသနာတော့အခြားတရားတွေအခြားတရားတွေထက်သုတ်တန်နဲ့ပဲရှင်းရှင်းအဘိဓမ္မာနဲ့ပဲပြောပြောသူဒီအခက်ခဲဆုံးဖြစ်တယ်တဲ့အခက်ခဲဆုံးအနဲ့နဲ့ဆုံးဖြစ်တယ်အဲ့ဒီပဋ္ဌာန်း94ပစ္စည်းထဲမှာလည်းပဲအခုဒီနေ့မနေ့ဟောမဲ့အနန္တရပစ္စည်းတမန္တရပစ္စည်းဟာအခက်ခဲဆုံးအနဲ့နဲ့ဆုံးတရားပဲပဋ္ဌာန်းကိုဘလောက်ကျွမ်းကျင်တယ်ဘလောက်နိုင်နေသလဲဆိုတဲ့အခါဒီအနန္တရပစ္စည်းနဲ့တမန္တရပစ္စည်းကိုဘလောက်ထိကြအောင်ရှင်းနေတယ်လေအဲ့ဒီပုံမှာပူတည်တယ်အဲ့ဒီပဋ္ဌာန်းကိုဟောသွားတဲ့နေရာမှာဒီအနန္တရပစ္စည်းတမန္တရပစ္စည်းကိုဟိုကွဲကွဲပြားပြားရှင်းရှင်းလင်းလင်းပိမ့်ပိမ့်ချာချာဟိုတိအောင်နားလည်အောင်ဟောပြနိုင်စွာမရှိသေးဘူးဆိုရင်တော့အဲ့ဒါဟာဒီပဋ္ဌာန်းကိုမနိုင်နိုင်သေးဘူးလို့ဆရာတော်ကြီးတွေကနေပြီးတော့တတ်မှတ်ကြတယ်ရှေးရှေးဆရာတော်ကြီးတွေကဟုတ်လဲဟုတ်ပါတယ်ဒီပဋ္ဌာန်းကိုဝိပဿနာဉာဏ်မရှိသူတို့အတွက်ဒီအနန္တရပစ္စည်းနဲ့တမန္တရပစ္စည်းဟာအလွန်အမတန်မှနားလည်ရခက်တာဖြစ်ပါတယ်အချားမရှိဘူး၍ကြီးစုပြုသောတရားဆိုတာကိုကကြည့်စကလုံးကိုကနော်အချားမရှိအောင်ဘာရရဲ့အချားမရှိတယ်လဲဆိုတဲ့အခါဒီစိတ်စီတသိမ်းရုပ်ပြောစမ်းပါလေနော်အထူးသဖြင့်ကတော့သူစိတ်ကိုအတိတ်ကအလေးပေးပြီးတော့ဖော်ပြထားတယ်စိတ်နဲ့ရှင်တွဲစိတ်ကိုပြောပြမယ်လို့စိတ်နဲ့ရှင်တွဲပေါင်းစနေတယ်စီတဲ့ဆိုတာရှိတယ်အဲ့ဒါကတော့ဖြစ်အတူပြက်အတူအာယုံယူတာတကူတူတယ်အဲ့ဒါစိတ်စီတတဲ့ကတော့သူနဲ့ဖြစ်တူပြက်တူမတူတဲ့သူနဲ့ဟိုစိတ်နဲ့ဆက်ဆက်နေတဲ့စိတ်တစရုပ်အဲ့ဒီရုပ်ကိုလည်းပဲသူကဟိုအချားမရှိအောင်ကျေစုပြုတ်သွားတဲ့နေထားရှိတယ်အဲ့တော့အတိတ်ကကတော့သူကစိတ်နဲ့ဆက်ဆက်ပတ်သက်တဲ့အဘိန်းကိုနှုတ်ညံ့နဲ့တိမ်မွေးတယ်နဲ့နဲတာဖြစ်တဲ့အတွက်သူ့ကိုပဲအတိတ်ကထားပြီးတော့မှဟောသွားမှာအဲ့တော့စိတ်တက်နေရမှဒီနေရာမှာအဲ့ဒါကိုပြောတော့မယ်ဆိုရင်နေရာမှဆိုတဲ့သဘောနားလည်မရတယ်။ဘာတယ်လဲ?နေရာမှနေရာမှဆိုတဲ့သဘောတရားကိုနားလည်ရမယ်ဆိုတော့နေရာမှတရား၅ပါးရှိတယ်။ဘာနှစ်ပါးပါလဲ?နေရာမှ၅ပါးအဲ့ဒီမှာဒီနေရာအနန္တရတတ္တိနဲ့အကျူးကျေးဇူးပြုနေတဲ့အရာဟာဒီမှာဥတုနေရာမှ၄လေဒီထက်မှပံဝင်းနေလို့အဲ့ဒါကြောင့်မလို့ဒီနေရာမှ၄ပြောရတာဖြစ်တယ်။ဟုတ်သူတတ္တိမှဒီအချမ်းမရှိမှု၍ဂျေစုပြုတယ်ဆိုတဲ့အခါမှာဘာလို့အချမ်းမရှိအောင်ဂျေစုပြုတာဘာလဲဆိုကာလရဲ့အပိန့်အခြားပြီလေအချမ်းမရှိအောင်ဂျေစုပြုနေတာနော်အချိန်ကာလဟာလေအချမ်းမရှိအောင်ဂျေစုပြုနေတယ်ဘဝဟာလေအချမ်းမရှိအောင်ဂျေစုပြုနေတယ်နောက်ပြီးတော့စိတ်ဟာလေအချမ်းမရှိအောင်ဂျေစုပြုနေတယ်ဓမ္မဟာလေအချမ်းမရှိအောင်ဂျေစုပြုနေဂျေအချမ်းမရှိတာဘယ်နှခုသောခုအဲ့ဒါအရင်ဆုံးပြောမယ်နော်။နောက်မှဟောနေရမှာငါးပါးနဲ့ဆက်ဆက်သွားမယ်ဟုတ်လား။ချားမရှိအောင်ဂျေစုပြုတဲ့တရားကဘယ်နှပါ။သုံးပါ။ဘယ်နှပါပါလဲ။အချိန်ကာလအပြင်အချားမရှိအောင်ဂျေစုပြုတာ။နောက်တစ်ခုကဘာလဲနော်။ဘဝကိုအချားမရှိအောင်ဂျေစုပြုတာ။နောက်တစ်ခုကဘာလဲနော်။စိတ်ဓမ္မပေါ့။ဓမ္မကိုအချားမရှိအောင်ဂျေစုပြုတာ။ဒီသုံးခုပြုတာပေါ့နော်။ကျေစုပြုတယ်ဆိုတဲ့သဘောအဲ့ဒီနေရာမှာကာလဆိုတဲ့ဟာကိုအချားမရှိအောင်ကျေစုပြုတယ်ဆိုတဲ့အနေထားကိုကြည့်တို့အချိန်ကာလဟာဘယ်နှပြတ်တော့သွားတယ်လို့ရှိရလားမရှိဘူးဒါအချိန်ကာလဟာဟောဟိုအရင်တနေ့နဲ့မနေ့နဲ့ခုနေ့နဲ့ဆက်ဆက်နေတာပဲအရင်တနေ့နဲ့အရင်တနေ့နဲ့ဟောနောက်တနေ့ဆက်ဆက်နေတယ်လို့အရင်တလနဲ့နောက်တလဆက်ဆက်နေတယ်အရင်တကြက်နဲ့ဒီတကြက်ကဆက်ဆက်နေတယ်အော်နောက်ပြီးတော့အရင်ကတဏှာကြီးနဲ့ခုတဏှာကြီးဆက်ဆက်နေအရင်10မိနစ်နဲ့ခု10မိနစ်ကဆက်ဆက်နေတယ်အဲ့လိုဆက်ဆက်နေတဲ့အတွက်အချိန်ကာလကဆက်ဆက်နေတဲ့သဘောရှိတယ်အဲ့ဒီတမှာဥတုလိုပါလို့ပါဝင်သွားတာပေါ့နော်အဲ့ဒီမှာသူဆက်ဆက်နေတဲ့သဘောရှိတယ်အဲ့ဒီဆက်ဆက်နေတဲ့သဘောရှိတဲ့အထက်မှာဥတုနဲ့ပတ်သက်လို့အချိန်ကာလနဲ့အချိန်ကာလအလျောက်ဥတုတွေလည်းပဲရွှေလျောပြောင်းလဲနေတာမရှိဘူးလားအဲ့ဒီတမှာဆောင်းရယ်ညွေရယ်မိုးရယ်ဆိုပြီးတော့ရှိတယ်လေအဲ့ဒီဆောင်းတဲ့မိုးဟာလည်းပဲအကြပြတ်နေတာလားဆက်ဆက်နေတာ
Nui ne bo song ne nui ale sasa ne dalu. Nui ne bo ale sasa ne de. Eri lo chengala leo eri udu de le sasa ne. Ero udu niya ma tabote teo tare no. Udu niya ma tabote teo tare sore ka di udu sore niya ma taboha eri. Chengala shui leo di ne mia udu de piang le chini de. Tudo sasa ne de no. Eri udu te ma. Udu ye niya ma sura ka, niya ma sura, pshet sengu biota. Di deng pshiyan me ayaw, di deng me pshiyan me, budu ma lap shalu, mayaw lu biota. Ere chon di udu alay, yadi alay, balay so, pam, pam ni buen jade, ho, kasong neya wa su su, pam buen jade, bo, pam ni buen jade, du yadi ne du, pam, buen chen deng, pu chen deng, pu, buen chen deng, buen, di de a cheng ma, di de a cheng ala ne, sasa bido, udu ne, sasa bido, di dodong yin di ye, ตบวะเนี่ยตู่ตบอดิหาบดุมาตาสิโลไม่เอาไม่เอาอู้ไอ้นี่มาบ่าวเลยสุดแล้วค่ะเป็นเนี่ยยาวๆๆดีมิวสิกกระทรวงน่ะยาดีมาอวาสุละยาดีมาตีแม้อเป็นส่วนเตยะตีส่วนวาสุละมาตีดาบะเว้ยทีนี้တော့ไอ้ละกําลังกระสังกระเปี่ยงกระเปี่ยงเลิกเลิกกันบ่าพี่เจ้าตะเปี่ยงนี่แต่แม้ตบวะอู้เปล่าดาพันธุ์ที่แท้เนี่ยยาวเปล่าดาม้งเนาะเอ้ดีวาสุละมาตีแม้เตยะเป็นดีเป็นเนี่ยตั้วใส่ตั้วใส่วาสุละมาเว้ยตีมาเว้ยหุล่ะ
အတိတွေကြတော့ကဆုံနေုံကနေတိပြီးတော့ဝါဆူလာလောမှာစားတာပေါ့အဲ့ဒါလိုပဲပေါ့ကဆုံနေုံဝါဆူအဲအဲတူရတီနဲ့တူပေါ့ဟုတ်လားအေးအဲ့ဒီမှာတူရတီနဲ့တူဖူးပွင့်နေတာအဲ့ဒါတခြားလားတဘဝလားဟဲ့အဲ့ဒါကိုနိယာမလို့ခေါ်တယ်ဥဒုနိယာမပါတယ်လဲအချင်းကလည်းဆက်ဆက်နေတယ်နော်ဘာနဲ့ဆက်ဆက်နေတယ်ဥဒုနိယာမအဲ့ဒီနိယာမရဲ့သဘောတဘဝတွေဘယ်သူမှ ဘာဒူမလောက်ထားတာမဟုတ်ဘူးကြည့်ပလားဂျပန်လေးတွေကြည့်မနေ့ခင်းကနေအရှိနေရထွက်လာပြီဆိုအရှိဖက်နေပွင့်ဟုတ်လားတချို့ဂျပန်နေရှိလေတချို့ဂျပန်နေနေလဲတယ်လို့လိုက်လဲနေလို့ဆိုပဲအရှိဖက်ကနေရနေထွက်လာပြီဆိုအရှိဖက်ကိုလဲတယ်အဲ့ဒီဖြစ်ဖြစ်နေရမြင်လာမြင်လာနေဘောလမ်းသားတော့နေစုံလိုက်စုံပါတယ်တချို့ဂျာတယ်လေကုမုတ်တရာဂျာဆိုအဲ့လိုဆိုပဲဘာဒူကလောက်ထားတာတော့ ဖယားကဖန်ဆင်းတာဟုတ်ရဲ့လားဒါရင်မသိလို့တို့ဟိုဖယားသခင်ကဖန်ဆင်းတယ်လို့လုပ်နေတာတပဝလောကထဲကရှိတဲ့ဟာဘယ်ဖယားသခင်မှဖန်ဆင်းတာမဟုတ်ဘူးထူးဆန်းတယ်ပဲအောင်းအောင်းစရာကြီးပဲကြည့်ပါလားကုမုတ်တရာကြာလို့ဆိုရင်နေရှိရင်နေလိုက်ပွင့်သားတာနော်ကြာရီကြာရီတချို့စားတဲ့ကြာတော့အဲ့လိုပြောတာပဲနေကြာတယ်အဲ့လိုပြောတယ်နော်အဲ့ဒါတော့အဲ့ဒီအရှိဖက်အရှိအနေပေါ်ပေါ်နေပြီးတော့ဒူလို
bu dari ka ba le le so a di ma udu chang phin le de di bin le udu a lya udu so da le be to saung mwe mo di lo le tin udu lo kho da ma bu to si sia di jat do udu so da ka ma ne ni le nyat ni da le udu udu ma nai yin che ma kai me udu pai ma che kai ma da chang lo to si sa da du ye la he ma du ma ne khin sa me si da ka ni le khin sa me si da nya sa me si lo ma bu ma pe u la ai tu ai di khan da le be ai di udu a lya a pyang le phit ni ya dai bo ai di pyang le ni de a ya di le be da di le be a chain kala ne set set ni de a pyang le ai di tapawa ye tapo ti ya di ga တကယ်စိတ်ဝင်စားစရာကောင်းတယ်ဒီအချက်တွေဘယ်သူမှလောက်ထားတာမဟုတ်ပဲနဲ့ဒီတိုင်းဒီတိုင်းဖြစ်နေတယ်လောကိုင်းနဲ့ခန္ဓာဥတုအလိုက်ဖြစ်သွားနေတာနော်ဆက်စားပြီးပြောသွားမယ်နော်နားမရှုပ်စေနဲ့ဟလားအဲ့တော့အခုပြောနေတဲ့ဟာကိုဒါကအဲ့ဒီစောစောနာတုံးကပြောခဲ့တဲ့အခြားမရှိမှု၍ကြီးစုပြုတ်တတ်တဲ့တရားနဲ့အခုဥတုနိယမနဲ့ဆက်ဆက်နေတယ်ဆိုတဲ့အကြောင်းကိုတင်ပြတာတင်ပြပြီးတော့အခုဥတုနိယမကတာဗာလဲလေကာလရဲ့ဘဝရဲ့ဓမ္မရဲ့အဲ့ဒီတော့ခုပြောနေတယ်မဟုတ်လားကာလနဲ့အခုဥတုနိယမနဲ့ဆက်ဆက်နေတဲ့အကြောင်းပြောပြီဘို့ဗျနားလည်လားအဲ့ဆိုတော့နိယမထဲကိုရောက်သွားပြီလေနိယမထဲရောက်သွားတော့နိယမဘယ်နှပါးရှိ၅ပါးအဲ့ဒီနိယမ၅ပါးကိုဆက်ပြောသွားမှာနောက်ဆုံးဓမ္မနိယမနဲ့ကျမဘဝဟောဘဝရဲ့အခြားမရှိအောင်ဂျေဇူးပြုတဲ့အကြောင်းပြောသွားမယ်နော်ဟိုဟိုနောက်ဆုံးကျတော့စိတ်တနိယမကိုလေအဲ့ဒီဓမ္မနိယမအဲ့ဒီဓမ္မနိယမနဲ့ဟိုဒီနောက်ဆုံးမှာပြောတဲ့ဟိုဟိုတို့ဓမ္မကိုအခြားမရှိအောင်ဂျေဇူးပြုနေတဲ့အရာနဲ့ဆက်ဆက်သွားမယ်နော်
na ma shou ne no aku byo me ari di so so na do a cha ma shi on jesus pyu ya de a ya ban na myo taw myo a da ka ba de do ka la ye pawa ye tama ye ari pawa ne tama ko do ho sait ta niya ma tama niya ma the ma the ho do me no ari a cha ma shi on jesus pyu dat de de ya thong ma ha tama niya ma the ma be pawa ne tama ha a the ma the byo do ma a khu byo ni da ka ba le so niya ma pyaung ba bi a khu kala niya ma ne utu niya ma ne set sa ni de so da ma byo bu la eh naw ta khu wa ba le so yin ho a khu niya ma de ya ba na ba nga ba niya ma de ya nga ba ga pi sa niya ma ne patat de a bain ma jat daw pi sa so da ka di myo ga so so na tong ga le da ba win pi dai utu a lai phu pwin ni jat de a kha tu myo si le da ka de ba pi dai sa ba myo si jae sapa sapa ti be ti la ma be ho sapa ti sapa pin sapa myu che lo pan ti do ma ti la ba bu da tu ye visa ni ya ma da lwe lwe le be lwe lwe le be da lwe lwe le sin sa ji yin da a naw pi do ba lo le so de a kha o ta cha ta ba do ai di ma pyaung phu myu sai yin pyaung phu ti be ti ma be ti ye myu sai yin ti ye ti be ti ma be da shin ne no xong la e era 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 din na tha do era to set ku ba adika tha bi kho do ma era visa niyama naw ta khu a da kama niyama ba niyama le kama niyama le ba kama pisyo so de niya cha ma ba pyo me no kama niyama so da kan ga kudu kan ye agudu kan a lo kudu a chang pyu yin kudu a chu ya naw pi lo agudu a chang pyu yin အကုသို့အကျိုးရမယ်အဲ့ဒါလိုပေါ့ချောင်းကျိုးဆက်နေပြီးတော့ဒါကတော့ဟိုရှင်းရှင်းလေးပါသူတော်ကောင်းတို့နားလည်ပြီးသားအဲ့ဒါကနောက်အကျဲကတော့ဟုတ်ဗာလဲရဆိုလို့ရှိရင်ကာမပြည့်စည်ဆိုတဲ့အဲ့ဒီအချိန်ချက်မှာဟောမယ်နော်ဒါတည်းကဟိုသူကဆက်ဆက်နေတဲ့နေရာမှာသဘောဆိုတာအချားမရှိအောင်ဂျေစုပြုနေတဲ့သဘောတွေထဲမှာဒါပါဝင်တယ်လို့ပြောတာနောက်တစ်ခုကဗာလဲရဆိုတဲ့အခါဓမ္မနေရာမှာဗာနေရာမှာလဲဟဲ့ဓမ္မနေရာမှာဆိုတဲ့ဟာဓမ္မဆိုတာကသဘောရဲ့ဓမ္မတဘောပြောတာတို့တဘောကဓမ္မတဘောကတော့တို့စာပေမှာပြထားတာကဘာလဲဆိုတဲ့အခါဖခင်အလုံးတော်မွေးဖွားတဲ့အချိန်မှာဓမ္မနိယာမအလုံးအမှန်တမ်းစမ်းကြည့်ဖခင်တော်မွေးဖွားတဲ့အချိန်တို့တောထွက်တဲ့အချိန်တို့ဖခင်ဖြစ်တဲ့အချိန်တို့အဲ့ဒီအချိန်မှာဆိုရင်ဘာလုပ်တာလဲဟိုမြင်းငလင်းလှုပ်တယ်အောင်စရာနော်အဲ့ဒါဓမ္မနိယာမဘာလဲနော်ဓမ္မနိယာအော်မြင်းငလင်းလှုပ်တယ်အဲ့ဒါဓမ္မနိယာမရဲ့တဘောနောက်တစ်ခုကဘာလဲဆိုတဲ့အခါအိုးအခါမဲ့ပန်းနေပွင့်နေဒါလည်းဓမ္မနိယမသဘောဟုတ်လားနောက်တစ်ခုကဒီဓမ္မနိယမသဘောဒီထက်သဘောပေါ့အောင်ပြောရမယ်ဆိုလို့ရှိရင်ဟိုဒီပဋိစ္စသမုပ္ပါဒ်နဲ့ဆက်ဆက်ပတ်သက်ပြီးတဲ့အကြောင်းတွေကိုကြည့်ပေါ့ပဋိစ္စသမုပ္ပါဒ်နဲ့ဆက်ဆက်ကြည့်အဝိဇ္ဇာပြည့်စရာသင်္ခါရအဝိဇ္ဇာရှိရင်သင်္ခါရပြုနေမယ်သင်္ခါရပြည့်စရာဝိညာဏဝိညာဏပြည့်စရာနာမရူပအဲ့ဒီတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမဆက်ဆက်နေဘူးလားအဲ့ဒါကတခြားလားဓမ္မနိယာမလားအေးကြည့်နောက်ပြီးတော့မှဘာလဲဆိုရင်အာဝိညာဏပြည့်စရာနာမရူပဝိညာဉ်ပြီးတော့နာယုတ်နာယုတ်ပြီးတော့အာယတနာအာယတနာ6ပါးမျက်စိနားနှာခေါင်းရှာဟုတ်လားအာယတနာကနေပြီးတော့ဘာဖြစ်လာသလဲဆိုတော့ဖတ်တာအာယုန်နဲ့တွေ့တိုက်တဲ့အခါကျတော့ဖတ်တာဓမ္မနိယာမသဘောပဲဖတ်တာပြီးတော့ဝေဒနာဝေဒနာပြီးတော့တဏတဏမဖြစ်စဉ်တန်းကြီးပဲငါသူတို့ဘာရောက်ချမိမှာပုဂ္ဂိုလ်တ attva တွေဟုတ်ရဲ့လားမဟုတ်ဘူးဘာတန်းပါလဲဓမ္မဖြစ်ရှင်တာအနန္တရတတ္တိကြားတဲ့ကနေပြီးတော့အနန္တရတတ္တိနဲ့ဂျေစုပြုသွားနေတာနော်ဒီဓမ္မနိယာမသဘောတွေဟာအချားမလမရှိအောင်ကိုယ်ပဲသူတို့ကနေဂျေစုပြုနေတဲ့သဘောနားလည်လားခဲကောင်းပြီနောက်ထပ်နိယာမတစ်ခုကဘာလဲနော်စိတ်တာနိယာမဘာနိယာမလဲနိယာမဆိုတာသူ့ဟိုသဘောအတိုင်းဖြစ်နေတဲ့တဘောရဲ့တဘောမိယာမလို့ခေါ်တာပဲဒါဖြစ်ဒါဖြစ်ပြင်ဒါဖြစ်ရမယ်ဒါဖြစ်ပြင်ဒါဖြစ်ရမယ်ဒါဖြစ်ပြင်ဒါဖြစ်ရမယ်လို့အဲ့လိုတိကျရေရသေးချတဲ့အရာကိုအဲ့ဒါကိုမိယာမလို့ပြောတာတဘောပေါ်လားအဲ့လိုအပြင်ပဟိတဘိန်းဆိုင်ရမှာဥတုနိယာမတွေနောက်တစ်ခုကဘာလဲနော်အပိစာနိယာမတွေကာမနိယာမတွေနောက်ပြီးတော့စိတ်တနိယာမတွေဟုတ်လားအော်ဓမ္မနိယာမတွေအဲ့ဒီနိယာမတွေနိယာမတွေဖြစ်ပေါ်နေသလိုတို့အတွင်းထဲမှာလည်းပဲတကယ်ဖြစ်နေတဲ့ဒီစိတ်ကလည်းနိယာမသဘောတည်းဆောင်သွားတာ
ဒီစိတ်ဖြစ်ရင်ဒီစိတ်ဖြစ်ပြီးရင်ဒီစိတ်ဖြစ်ရမယ်ဒီစိတ်ဖြစ်ရမယ်အဲ့လိုသူနေရမှာလမ်းကြောင်းအတိုင်းအဲ့ဒီတော့အဲ့ဒီဟာကိုအနန္တရတ္တိအခြားမရှိအောင်ဂျေစုပြုတယ်ဆိုတဲ့နေရာမှာစောစောနှစ်တုန်းကဘဝနဲ့ဆက်ဆက်တဲ့အနန္တရတ္တိကိုဘဝနဲ့ဆက်ဆက်တဲ့ဂျေစုပြုပုံကိုစိတ်ရဲ့မူရင်းကတိုးတက်တွေကခါတိုင်းခါတိုင်းလဲပြောခဲ့ပြီးပါပြီခါတိုင်းပြောခဲ့တ
ဖြစ်ပါတယ်ပါတယ်နော်ကံတတိနဲ့ဖြစ်နေတဲ့ထိုဘဝင်စိတ်သည်ဘလူနည်းနဲ့ဖြစ်နေတာလဲဆိုတဲ့အခါဘဝင်စိတ်နဲ့ပတ်သက်တဲ့အပင်သူကဖြစ်နေတဲ့စတင်ပြီးတော့မှပဋိသင်္ဍေဒီခါစအချိန်ခါကာလမှာပဋိသင်္ဍေစိတ်ဒါစိတ်ပါလေအဲ့ဒီပဋိသင်္ဍေစိတ်ချုပ်ဆုံးသွားပြီးတဲ့နောက်ယခုအခြေအနေမျိုးမှာကျတော့ဘူတီစိတ်ဘူတီစိတ်ဆိုတာဘဝင်ဘဝင်ပြောတယ်နော်ဘူတီစိတ်ဆိုတာကဘဝင်ဖြစ်တည်ပြက်ဖြစ်တည်ပြက်နဲ့ရှိနေတာနော်ပဋိသင်္ဍေစိတ်ရဲ့ဘဝင်စိတ်ရဲ့အာပဋိသင်္ဍေစိတ်ဘဝင်စိတ်ဘူတီပဋိသင်္ဍေရဲ့ဘူတီရဲ့နောက်တစ်ခုကဘာလဲစုတီအဆုံးရောက်တဲ့အခါကျတော့စုတီဟုတ်အဆုံးတေခာမိကြတော့ဗာစိတ်ဖြစ်တယ်စုတီစိတ်အော်ခက်တယ်ဆိုတာတောင်ပြောတာနင်တို့အခုဘုန်းကြီးပြောနေတာဘုန်းကြီးကတော့လွယ်လွယ်လေးပြောနေတယ်နင်တို့ခေါင်းမှုအောင်လိုက်နေရတယ်ရှေးဟောနောက်မေးဥပေါ်ထဲရေထဲတယ်လို့ပဲဒါဆွဆွနာတုံးကပြောခဲ့တာလေအနန္တရအချားမရှိအောင်ဂျီစုပြုတ်တယ်ဆိုတဲ့အနေအထားမှာဒီအခုဘဝနဲ့ဆက်ဆက်တဲ့အကြောင်းကိုစိတ်နဲ့ဆက်ဆက်လာပြီဒီမှာဘောစိတ်ကနေရမှနဲ့ဘဝနဲ့ဆက်ဆက်ပြီးပြမယ်လို့မပြောဘူးလားပြောတဲ့အခါကျတော့ဒီအချားမရှိအောင်ကြီးစုပြုတ်နေတဲ့တရားကဘဝတစ်ခုပြီးဘဝတစ်ခုဘဝတစ်ခုပြီးဘဝတစ်ခုအဲ့ဒါလို့ကြီးစုပြုတ်နေတဲ့သဘောပြောတာနော်ဘဝတစ်ခုဘဝတစ်ခုဆိုတော့ဘဝရဲ့မူရင်းဒီဘဝင်ပဲတဲ့ပြောစမ်းပါတော့အဲ့ဒီဘဝင်စိတ်ကိုပဋိဟိုအစတင်ပြီးဖြစ်တဲ့အချိန်မှာဗာတယ်တော့ပဋိသင်္ဍေစိတ်လို့ခေါ်တာပါပဲလက်ရှိအချိန်နေမှာကျတော့ဘဝင်စိတ်ဟိုဘဝအဆုံးစုတိအော်တေခဏီအချိန်ခါကလာကြတော့စူဒီစိတ်ဒီတော့နာမည်꿰တယ်ဒါအစနဲ့အဆုံးကိုအဲ့ဒါနာမည်꿰တယ်ဒါပေမဲ့ဒီဘဝင်စိတ်ကဘဝင်စိတ်ပဲဘူတိဘဝင်ဟုတ်လားဘူတိနဲ့ဘူတိဆိုတာဘဝင်အဲ့ဒီဘဝင်စိတ်ကဖြစ်တည်ပြက်ဖြစ်တည်ပြက်ဖြစ်တည်ပြက်နဲ့ဆင်ဆက်နေတဲ့သဘောရှိတယ်လက်ရှိပြေဆုံးမှသူရှင်းတန်နေတဲ့အနေအထားဟိုစိတ်တန်ဥပဒနာရှုတဲ့ပုံကူများတာဘူးကြီးဟိုးစောဆိုင်မဟုတ်ဘူးဒီဘူးဝင်ဆက်ကစောဆိုင်မဟုတ်ဘူးဟိုတခါတည်းရွှင်းရွှင်းနဲ့မိမ့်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 နဲ့အပြားအာယုံဘာမှမသိတော့ဘူးအပြင်အာယုံကိုဘာမှမသိတော့ဘူးကြည်ဘာမှမသိတော့ဘူးအဲ့ဒီမှာသူရှုွက်တဲ့မှာတည်တလူလူဟိုမတည်တလူအိုက်ပြော်နေလဲလားဆိုတော့လေမဟုတ်ဘူးတည်နေတာလားဆိုတော့လေမဟုတ်ဘူးတရားထိုင်နေအဲ့လိုခဏခဏမရောက်တတ်ဘူးလားစိတ်တန်ဥပဒနာရှုတဲ့လူလေစိတ်တဏှုပဒနာရှုတဲ့ပုဂ္ဂိုလ်မဟုတ်ရင်တော့မရောက်ဘောဗျာဒုက္ခဒုက္ခနဲ့လုံနေတော့ပူရဲစုတာ online ခက်ခဲခဲ့တယ်ဒါနဲ့ပဲအဆုံးရောက်တော့ तू อ่ะအဲ့နောက်မရောက်ဘူး तू อ่ะနှူးညံ့တိမ်မွေးတဲ့သဘောမှ तू မှမရှိတာစိတ်တဏှုပဒနာရှုတဲ့ပုဂ္ဂိုလ်ကြတော့စိတ်ကိုရှုရင်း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 နဲ့ soul side အစားတုံးက soul side ပြရာခနေတာဟိုအတွေ့ဒီအတွေ့တွေနဲ့အဲ့ဒါတွေကချမ်းတမ်းတဲ့စိတ် soul ဆိုတာအချိန်နဲ့ဖြစ်နေတဲ့အဲ့ဒီစိတ်တွေနဲ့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 ပါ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 သွားတယ်နော်အတွေ့တွေနဲ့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 သွားနော်ငြိမ့်တယ်သွားနေတဲ့ရှင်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 နဲ့တို့တို့တော့ကောင်းအောင်တော့နေပြီးတော့အဲ့ဒီတိပြက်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 ကြီးတိနုညာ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 သွားတာနုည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 ာတိုင်မွေးသွားတဲ့ခါအော်ဩစရာကောင်းတာထိုင်နေတယ်ဗျထိုင်နေတယ်ဒါပေမဲ့အပြင်ကနေပြီးဘာအသာဘလော့ဆူဆူမကြတော့ဘူးနော်အသာဘလော့ဆူဆူမကြတော့ဘူးဒီစိတ်ဓာတ်ဥပဒနာရှုနေတဲ့ပုံကိုယ်လေးတချို့အသာဘလော့ဆူဆူမကြတော့အဲ့ဒါတော့ကိုခန္ဓာကိုယ်လည်းပဲပျောက်နေတယ်ဒီချိန်မှာခန္ဓာကိုယ်ရှိနေတယ်လို့အာယုံမပြုတ်မိတော့ဘူးသူရှုွက်ကိုစိတ်ဝင်စားတော့တာကိုကွာအဲ့ဒီရှုွက်ကတီးဆက်ကိုရှူရင်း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 နဲ့လူညာတိမ်မွေးတော့တဲ့အခါကျတော့ဘာလို့လဲမတီးဘူးလားဆိုတော့တီးနေတယ်တီးသလားဆိုတော့မတီးဘူးအဲ့လိုမတီးတီးသဘောမျိုးဟာအဲ့ဒါဘဝင်ပဲပေါ့အဲ့ဒါနာခံစားဖို့တယ်မလားအဲ့ဒါဘဝင်ဘဝင်အဲ့ဒါဘဝရဲ့မူရင်းနာကိုရောက်သွားတာအဲ့ဒီအချိန်မှာဘာလုပ်လဲဆိုတဲ့အခါဟိုစိုးစိတ်တွေမဖြစ်ဘူးစိုးစိတ်တွေမဖြစ်တဲ့အခါကျတော့မသိသလိုသိသလိုလို့သိသလိုလို့မသိဘူးနော်အဲ့ဒါဘဝင်စိတ်ပဲ
အဲ့ဒီသဘောတွေကိုတို့မြင်လို့တွေ့လို့ရနေတာပဲအခုတရားရှုတဲ့အခါအဲ့ဒီဘဝင်စိတ်အဲ့ဒီဘဝင်စိတ်ကအဲ့ဒါဟာဘဝရဲ့မူရင်းကာအရှင်တတ္တိနဲ့ဖြစ်နေတာဘာအရှင်တတ္တိနဲ့ဖြစ်နေလဲကာအရှင်တတ္တိနဲ့ဖြစ်နေတာအဲ့ဒါကာအရှင်တတ္တိနဲ့အဲ့ဒီမှာဟုတ်ဘလို့ဖြစ်နေတယ်လဲဆိုရင်ဥပါတိပင်ပြောကြည့်အောင်ဖြစ်ဒီပြက်ဘလို့လဲဟောအဲ့ဒီမှာဖြစ်ဒီပြက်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 နဲ့အမမညာရှင်ရအချာမရှိအောင်ဂျေစုပြုထားတာအနန္တရတတ္တိဘာသာတိပါလဲစိတ်တစ်ခုနဲ့စိတ်တစ်ခုစိတ်တစ်ခုနဲ့စိတ်တစ်ခုအဲ့ဒီမှာဟိုဆက်ဆက်နေအောင်ဆွမ်းဆောင်ထားတာကသမနန္တရတတ္တိပြောစမ်းပါလားစိတ်စက်အပြက်နောက်ဆက်ကအစိစကပြက်ပြက်သွားနောက်စကအစထိုးစိစကပြက်သွားတယ်နောက်စကအစထိုးတယ်စိစကပြောက်သွားတယ်နောက်စကအစထိုးတယ်ဟုတ်လားအဲ့ဒီစိစကပြောက်ပြောက်သွားတဲ့အနေအထားမှာပြောက်ပြီးပြီးသွားတာမဟုတ်ဘူးတတိခြံထားခဲ့တာဘာခြံထားခဲ့လဲဒါအခုအဲ့ဒီဟာဝက်တဲ့ဓမ္မနဲ့အလုံးပြောနေမှာနော်အရေးကြီးလုံးလို့တတိခြံထားခဲ့တာအဲ့ဒီတတိဘာအတွက်လဲဆိုအချာမရှိအောင်လို့ပြက်သွားပြီးရင်တတိထားခဲ့တာနဲ့တယ်နော်နဲ့တယ်ဝါတတာထိုင်တဲ့လူကတော့ဘာပြောမှကိုမသိဘူးအင်္ဂလိပ်စကားပြောတာတဲ့နားထောင်အောင်ခက်သွားမယ်အဲ့ဒါတကယ်တကယ်လောက်မှဒီမှာကြည့်ပထမနာရောနာနေတာပဲနားထဲစကားလုံးတော့ဝင်နေတာပဲဘာပြောမှမသိဘူးကြည့်ဘာလို့လဲဆိုဖိဖိစီစီနိုင်နိုင်ပင်ပင်လှုပ်ထားတဲ့လူမှနားလည်မှာတမဟုတ်လားဒီတော့ဘလို့ရှိနေတာလဲဖြီးဒီပြက်ဖြစ်ဒီပြက်ဖြစ်ဒီပြက်နော်ဒီတာခဏလေးဖြစ်ပြီးတော့တည်နေတာခဏ။ဩပြက်သွားတယ်ဟာ။အိုးသူ့ကောင်းကင်လောက်လေးစာပြစ်တင်လိုက်တည်။အရှိန်နဲ့တက်သွားတာ။တက်သွားတဲ့အခါမှာပြန်ကြတော့မယ်ဆိုခဏလေးတန်နေလေပြီးတာ။တန်ပြီးမှကြလို့ရမှာပေါ့။တက်နေတော့ဘယ်လိုလုပ်ကြလို့ရမှာလဲ။အဲ့ဒီတော့တက်နေတဲ့ဟာအဲ့ဒါအဖြစ်။ဘာလို့လဲဆိုအဲ့ဒီမှာတန်နေတဲ့အချိန်လေးကဒီ။နောက်ပြီးတော့မှဟိုပြန်ကြလာတာကပြက်ဖြီးဒီပြက်ဥပတိပဲဒါပေမဲ့ဒီတာထင်ရှားလာဟဲ့လောစာလုံးပြစ်တင်လဲဒီဒီတဲ့ဟာမသိဘူးတို့တက်တာနဲ့ကြာတာပဲရှိတယ်ဖြစ်တာနဲ့ပြက်တာအေးအဲ့ဒါကြောင့်မလို့ဒီကြည့်ဒုက္ခန္တမှာလည်းအဲ့လိုပဲပေါ့သူကဘာလို့လဲဖြစ်ပြက်လို့ပြောတာအဲ့ဒါဟိုဖြစ်လာပြီးတဲ့အရာကြတော့ခဏကလေးတည်လိုက်သေးတာပဲဆိုတည်ပြီးမှပြက်လို့ရမှာပေါ့မတည်ဘဲနဲ့ပြက်လို့ဘယ်လိုလုပ်ရမှာလဲဒါပေမဲ့အဲ့ဒီတည်တဲ့ဟာကိုတော့မသိနိုင်ဘူး။အော်မလုပ်လဲဆိုတဲ့အခါအဲ့ဖြစ်တာနဲ့ပြက်တာပဲထင်ရှားတယ်။အဲ့ဒါဥပနဲ့ပင်။ပြောသမလား။ဥပနဲ့ပင်။ပင်ဆိုတာတခြားလားအပြက်လားဟဲ့။ပြက်ပြက်သွားတာ။ပြက်သွားရင်နောက်ထပ်အစားထိုးလာတာ။ပြက်သွားတယ်အစားထိုးလာတာ။ပြက်သွားတယ်အစားထိုးလာ။ဘာလို့အစားထိုးလာတာလဲဆိုပြက်သွားပြီးတဲ့နောက်အချိန်တတ္တိထားခဲ့တာ။ပြောသမလား။ပင်ရဲ့အဆုံးမှာအချိန်တတ္တိဆိုတာရှိတယ်။အဲ့ဒီတတ္တိကတမန္တရတတ္တိအနန္တရတတ္တိအချားမရှိအောင်ဂျေစုပြုတယ်လို့ပြောတာတဘောပေါ်လားပြက်သွားတယ်ဖြည်းဖြည်းစိတ်ရဲ့အပြည့်ကိုမမြင်နိုင်ဘူးနော်ကွာကြတယ်နတ်လျာခက်တယ်မမြင်မြင်အောင်လုပ်ရမှာဒါမှမမြင်သင်္ကန်းဝယ်ရချုံမနှပ်ဘူးအစကားပဲအဲ့တော့ဖယားခေါ်တဲ့စကလုံးနဲ့ပြောဒုတ်ချဒီလိုဒါရီဦးမြင်ဖို့သိဖို့သင်္ကန်းပေါ်ထတယ်လို့နားလည်ရမှာဟုတ်လားသင်္ကန်းပေါ်ထတာဘာအတွက်သင်္ကန်းပေါ်ထလဲဆိုဘွာထဲမှာရှေရှာဖို့သင်္ကန်းပေါ်ထတာပြောစမ်းပါနော်ဘွာထဲမှာရှေရှာဖို့ဗျာနောက်ကဆရာလေးတွေပဲဖြစ်ဖြစ်ကိုတော်တွေပဲဖြစ်ဖြစ်ပေါ့ဘာလို့လဲဆိုသူသင်္ကန်းပေါ်ထတယ်ဆိုတော့တပွားအတွက်ရှေရှာဖို့ရှေရဖို့ဆိုတာဒီနေရာရောက်မှာဘွာအတွက်ရှေထွက်မှာရှင်းလားဒီနေရာမှာမရောက်သေးရင်ဘွာအတွက်အဖြေထွက်เสียချောင်းဒါဆိုဘွားအတွက်အဖြေထွက်ချင်တယ်ဆိုရင်ဒီနေရာကိုမြန်ရောက်အောင်သွားရှင်းလားဒါဆိုရင်ဖြည့်ချင်းနဲ့ပြည့်ချင်းကိုနားလေလားဖြည့်ပြည့်ကိုနားလေရင်ကြောင်းကျိုးဆက်နွယ်မှုသဘောကိုနားလေတော့မယ်ဖြည့်ပြည့်မှမနေရင်ကြောင်းကျိုးဆက်နွယ်မှုကအပွေကြီးအကြောင်းကြောင်းမသိအကျိုးကြောင်းမသိဆိုရင်ညာဘလို့ဖြစ်စရာအကြောင်းရှိမလဲရှင်းလားအဖြေအပြည့်မမြင်ဘူးဆိုရင်ကြောင်းကျိုးဆက်လို့မရအောင်အကြောင်းအကျိုးမှဆက်စားပြီးနားမလည်ညာဖြစ်စရာအကြောင်းမရှိဘူးညာမဖြစ်ရင်ဘာဖြစ်နေတာလဲမောဟပဲဖြစ်နေတာပေါ့မောဟဖြစ်ရင်အဲ့ဒါမတိတာနဲ့ပဲအဆုံးသတ်သွားမှာပေါ့
အဲ့ဒါဆိုသေတဲ့အခါမသိသေးတဲ့မလိုက်ဖြစ်မှာပေါ့ဟေးစဉ်းစားစဉ်းစားသူ့တင်ကဝတ်ထားတယ်အရှုံးတော့မပေါ်စီနဲ့အမြတ်ထွက်အမြတ်ထွက်အောင်လို့တင်ကဝတ်တာတင်ကဝတ်တော့အဲ့ဒီမှာအမြတ်ထွက်အောင်လို့ဝတ်ခါမှာအရှုံးပေါ်နေလို့နေစဉ်စားတဲ့ဆွမ်းတို့လောက်ထားတဲ့ဆွမ်းမဟုတ်ဘူးသူများကြွေးတဲ့ဆွမ်းအစားဆိုတော့တင်ကဝတ်ထားလို့သူများဆွမ်းလောင်းတာလောင်းတဲ့အခါအဲ့ဒီလောင်းတဲ့ဆွမ်းကပူပူနွေ့နွေ့ကြည့်သူများတွေကဒီဆွမ်းတလောက်ဖြစ်ဖို့လွယ်တာမဟုတ်ဘူးတောသူတောင်သားဆိုဘုခက်တာပေါ့นี่ว่าสวยอย่างอวยหลบพี่ซ้าลงยาได้โต๊ะแท้มาอย่างอวยหลบซ้าลงไม่ตับปูนัวเนี่ยดูยงกาไปแล้วหลบซ้าอ่ะหล่วยดาหมอบปูตูรู้เนี่ยดูได้ซ้อมตูอ่ะนี่ซ้าพี่ดีได้เต็มเลยสู้ยินตูรู้เสียตนาโกอ่ะฉีสงปิดกันน่ะเนี่ยอดุดูเว้ยหุล่ะนี่สิซ้าตะเหมยซ้อมกะตูรู้กะโตเตียจินนี่เด้สู้พี่တော့ดูจาตั้งจาไปจาตั้งจาตาตูอ่ะเล่ไม่จินนี่หุล่ะจินนี่บาเด้ตะเหมยจินอ่ะยงไม่ตีจินတော့จินนี่ดาเว้ยไม่ตีปูสู้ยินเนาะကျင့်ရမယ်ဘူးအဲ့လိုလေးစဉ်းစားအောင်ဒါဆိုအဲ့ဒီမှာတိအောင်ကျင့်ရမယ်ကျင့်နေဆိုထိုင်နေုံနဲ့ပြီးရတာလားတိအောင်လောက်ရတာလားတိအောင်လောက်ဘာလို့တိအောင်လောက်ရတာလဲဖြစ်ချင်းပြက်ချင်းကိုတိအောင်လောက်ဘာလို့တိအောင်လောက်အခုဖြစ်ချင်းပြက်ချင်းအစကရုပ်ကိုခုအမြန်နှုတ်နေသေးတဲ့အချိန်မှာရုပ်ကိုရှုရတာပေါ့ရုပ်ကိုရှုပွားရင်အထုတ်ရင်းကနေပြီးတော့မှရုပ်တွေကအလုံးအမတမနှုညံတိမ်မွေးသွားရင်ရုပ်ကိုရှုရတာအမရတော့ဘူးအဲ့ဒီအချိန်မှာဘာကိုရှုရတာလဲစိတ်ကိုရှုရတာပေါ့စိတ်ကလည်းအစတုန်းကအဲ့ဒီမှာစိုးစိတ်တွေကိုရှုရတာပေါ့စိုးစိတ်ဆိုတာအတွေးတွေဖြစ်ဖြစ်မသွားဘူးလားဆွေချင်းပြောင်းချင်းစိတ်တွေမဖြစ်သွားဘူးလားအဆွေချင်းပြောင်းချင်းတဲ့စိတ်တွေကလည်းစိုးစိတ်အတွေးတွေဆိုတာလည်းစိုးစိတ်ဟုတ်လားအဲ့ဒီစိုးစိတ်အဲ့ဒီစိုးစိတ်တွေကနေကြမ်းတမ်းတဲ့စိတ်ပေါ့အချိန်အဟုန်ပြင်းထန်တဲ့စိတ်ဒီလိုပြောတာအဲ့ဒီအချိန်အဟုန်ပြင်းထန်တဲ့စိတ်ကနေရှူရင်းနဲ့တဖြည်းဖြည်းနဲ့ဘာလို့လဲဆိုအဲ့ဒီအတွေးတွေနေမသွားလားအဲစိတ်တဏှုပဒနာရှုတဲ့ပုဂ္ဂိုလ်အတွေးတွေနေသွားမှာနေပြီးတော့စိတ်တွေကနှူးညံသွားတဲ့အခါကျတော့ဝိညာဉ်စိတ်ကိုရှုနေတာပေါ့ဘာစိတ်ကိုရှုနေလဲဟာဝိညာဉ်စိတ်ကိုရှုနေတဲ့အခါဝိညာဉ်ကစိတ်ခုဝိညာဉ်သောတဝိညာဉ်ကာဏဝိညာဉ်စေဝဝိညာဉ်ကာယဝိညာဉ်မနောဝိညာဉ်ဒီတိဈာတိနန္တိသာတိထိတိဟုတ်လားအဲ့ဒါအဲ့ဒီအတိတွေကိုရှုနေပြီးတဲ့အခါကျတော့နောက်ကျတော့နှုညံ့သွားတာအဲ့ဒီဝိညာဉ်ကိုရှုရင်းနဲ့တိစက်ကဘယ်ရောက်သွားလဲဘဝင်ဘာလို့ဘဝင်ရောက်မှာဘဝရဲ့ဘူရင်းကိုတိတာနားလည်လိုက်ဘဝင်ရောက်မှာဘဝရဲ့ဘူရင်းဘဝင်ဆိုတာအဲ့ဒီဟာကိုဘဝင်စက်ကလည်းပဲဟိုဒီတနေ့တည်နေတာလားအဲ့ဒီမှာဖြစ်တည်ပြက်နေရှိနေတာလားဘာအကြောင်းခံပြီးဖြစ်တာလဲဆိုတဲ့အခါဒီပဝင်စိတ်မှာဒီပဝင်စိတ်ရဲ့မူရင်းသဘောတဘဝကကအရှိန်နဲ့ဖြစ်နေတာပြောစမ်းပါစို့တို့စိတ်ဖြစ်ချင်းရုပ်ဖြစ်ချင်းရဲ့အကြောင်းဘယ်နှပါရှိလဲ၄ပါးကံစိတ်ဥတုအာဟာရဒီလို၄ပါးရှိတယ်မလား၄ပါးရှိတဲ့အထက်မှာဒီပဝင်စိတ်ဒီဘာလဲဆိုတော့ပဝင်စိတ်ဒီကံရဲ့အရှိန်နဲ့ဖြစ်နေတာကံရဲ့အရှိန်တတ္တိနဲ့ဖြစ်နေတာပရိစ္ဆေသမုပ္ပါဒ်နဲ့ပြောရမယ်ဆိုလို့ရှိရင်ဒါအနန္တရတတ္တိကိုပြောနေတာဘာပြောနေတာလဲအခြားမရှိအောင်ကြီးစုပြုတယ်ဆိုတဲ့အရာကိုပြောနေတာအခုပဝင်ကိုပြောနေတာဘာကိုပြောနေလဲအဲ့ဒီပဝင်စိတ်ကဒီနေတာလားဖြစ်လိုက်ပြက်လိုက်ဖြစ်နေတာလားအဲ့ဒီဖြစ်ပြက်နဲ့အရှိန်ဖြစ်ပြက်ဆိုတော့အရှိန်နဲ့မဟုတ်ဘူးကငိမ့်အမြင်ရခဲ့တဲ့သူရဲ့အဖြစ်ပြက်လေတအားကြီးကိုမြင်ရခဲ့တယ်အဲ့ဒီအမြင်ရခဲ့တဲ့အခါကျတော့နဲ့ခဲနှုညံပိန်မွေးသွားတော့အဲ့ဒီနှုညံပိန်မွေးနဲ့ခဲတဲ့သဘောကိုညံနဲ့တိနိုင်အောင်ကြိုးစားဖို့ဆိုတာအခဲဆုံးပဲပေါ့အဲ့ဒီပုံဝင်စိတ်ရောက်သွားတဲ့အချိန်ကကျမှဘဝရဲ့ဘူးရင်းကိုတည်တာတည်တဲ့အခါကျတော့ဒီမကအရှိန်ဒီကားဘသူဘူးတွဲပြီးတော့ဖြစ်နေတာလဲဒီစုံနဲ့ဘူးတွဲပြီးဖြစ်ပြောစမ်းပါလေတို့အဲ့ဒါဆိုရင်ကမ္မစာဒေသောပြောစမ်းပါလေဟဲ့အကမ္မစာဒေသောဒီဒေသောကအပူငွေ့အဲ့ဒီအပူငွေ့ကိုအခြေခံပြီးတော့မှဒီမှာအပူငွေ့ကန်းချောင်ဖြစ်နေတဲ့အပူငွေ့ကိုအခြေခံပြီးတော့အခုတိဆိုတဲ့မနောဝိညာဉ်မဟုတ်ဘူးဗာလေတို့ဒီပဝင်စက်ကြီးဖြစ်နေတာရှင်းလားဟဲ့ကံအရှိန်တတိနဲ့ဖြစ်တည်ပြက်ဖြစ်နေတာနော်အဲ့တော့ဖြစ်တည်ပြည့်အများတော့သူကဘ
bing bing cha cha ba ye lo bing bing cha cha do tu ma ti da bu no ho lo a pin ga nyin da le tu ma ti da bu cha da le ma ti da bu na da le ma ti da bu sa da le ma ti da bu thi da le ma ti da bu twei da le ma ti da bu a ri ma tu a ba lo le so da ka a ri a pin ga a yu ni ne sa sa mu tu long wa ma shi u long wa ma shi u long wa ma shi u ba lo le so ti de tu a ti ga mon wa wa a ti e a lo pyo no bu tin sha no tin tin sha sha ti da la mon mon wa wa ti da la ဘာရလို့ဘီဘီဘီမမဟုတ်နော်အဲ့ဒီအတိဟာဟိုတခါတည်းလူလူလေးလေးလူလူလေးလေးတို့ယောဂီတွေအဲ့လိုတွေ့ဖူးတယ်မလားအတွင်းတမသူသူသူအာယုံကလူလူလေးလေးလူလူလူလေးလူလူလေးလေးလူလူလေးလေးဟိုဘာလို့လဲဆိုပျက်တာမုံလေးလွင့်နေသလိုလိုနောက်ပြီးတော့မှဘာလို့လဲဆိုဟိုဟိုဟိုဘလို့ပြောမလဲဆိုလဲခေါင်းငင်ကဂျဲကြီးလူလူဘာလူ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 လေးလေးလူလူလေးလေးလူလူလေးလေးဒါပဲတည်နေတာပဲသူကနော်သူတည်နေတဲ့ဆွမ်းအားကြတော့ဟိုအဲ့ပျော်နေတဲ့အချိန်မှာသူတည်တယ်တိတဲ့ခါကျတော့ဘာဟုတ်တိတယ်လဲဆိုအတိတ်ကအာယုံပြောစမ်းပါတော့အတိတ်ကအာယုံလေအာယုံလေဖြစ်ဖြစ်ခဲ့ပြီးတဲ့အရာတွေအရာတွေအိုက်ပျော်နေတဲ့အခါအိုက်မဲ့မဲ့မလားအေးဖြစ်ခဲ့ပြီးတဲ့အာယုံလေအေးအဲ့ဒါတွေထားပါတော့အဲ့ဒီစိတ်တွေကစောစောနောက်တော့စတင်ပြီးဖြစ်တဲ့အချိန်မှာအဲ့ဒီစိတ်ကိုဗာစိတ်လို့ခေါ်ဗတိတန်တဲ့စိတ်哦တစ်ချက်လေးလဲလဲတာနင်တို့မသိဘူးအဲ့ဒီပဝင်စိတ်ကိုအစဦးဆုံးဖြစ်လိုက်တာကဗတိတန်တဲ့စိတ်အခုအချိန်မှာဖြစ်နေတာကဘဝင်စိတ်ဟုတ်တော့ဆုံးတေခဏိအချိန်မှဖြစ်တဲ့ခါကသုတိအေးအဲ့ဒီစိတ်သုံးမျိုးဒီသဘောချင်းတူတယ်နော်ဘာချင်းတူတယ်လဲအဲသူဒီဘလို့ဖြစ်နေတယ်လဲဖြီးဒီပြက်ဖြစ်ဒီပြက်ဖြစ်ဒီပြက်နဲ့အဲ့ဒီမှာဒီပဋိသင်္ဍေဘဝင်သုတိပဋိသင်္ဍေဘဝင်သုတိပဋိသင်္ဍေဘဝင်သုတိအဲ့လိုဒီဘဝအဆုံးရောက်သွားတဲ့အခါသုတိစိတ်ချုပ်ဆုံးသွားတဲ့အချိန်နောက်ဘဝချက်တော့ပဋိသင်္ဍေစိတ်ကြားထဲမှာလုံးဝအချားမရှိဘူးเนาะအနန္တရတ္တိပြောစမ်းပါလေနော်ဘာစိတ်မှမချားဘူးဒီဘဝကိုဘာစိတ်မှမချားဘူးဘယ်စိတ်မှချားနေလို့မရဘူးသူကမရဘူးချားနေလို့မရဘူးပဋိသင်္ဍေစိတ်ရယ်ဘဝင်စိတ်ရယ်သုတိစိတ်ရယ်ဟိုးမူရင်းစိတ်ကိုပြောနေတယ်เนาะဘာကြောင့်ဖြစ်ကာအရှိန်ကြောင့်ဖြစ်ဘာကြောင့်ဖြစ်တယ်လဲဒါဆိုစိတ်ကအလိမ့်တစ်ခုရှိတယ်เนาะအောက်လိမ့်ရယ်အထက်လိမ့်ရယ်အထလင်းစက်ကဘာလဲဆိုခံစားတတ်တယ်နားလည်တတ်တယ်။အော်စင်းအော်လင်းစက်ကခံစားတတ်တယ်နားလည်တတ်တယ်သဘောမရှိဘူး။အဲ့ဒီစက်ကိုပြောနေတာနော်။အော်လင်းကစက်ကိုဘာလို့လဲဆိုပုံဝင်စက်။အဲ့ဒီမှာဘာလို့လဲဆိုပဋိသင်္ဍေစုပုံဝင်စက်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 ဖြစ်တည်ဖြစ်တည်ဖြစ်တည်ဖြစ်ပြီးတော့နောက်ဆုံးကြတော့ဒေခဏိကြတော့အဲ့ဒါချုပ်ဆုံးသွား။ချုပ်ဆုံးသွားတဲ့နည်းပဋိသင်္ဍေစက်ဖြစ်တယ်။စူတီစက်ချုပ်ဆုံးတာနည်းပဋိသင်္ဍေစက်ပြောစမ်းပါနော်။သူဒီစိတ်ချုပ်ဆုံးဆုံးသွားပြီးတဲ့အချိန်ကကြတော့ဒီဒိန်လာသူ့အရှိန်တတိထားခဲ့တယ်လားအဲ့ဒီအရှိန်တတိကကြားတဲ့ကအချားစိတ်တွေမဝင်ရအောင်လို့အဲ့တော့အချားစိတ်တွေမဝင်ရအောင်လို့သူကနေပြီးတော့အရှိန်တတိထားပေးခဲ့တာကိုအနန္တရတတိဒီလိုပြောတာဘာတတိလဲအရှိန်တတိအဲ့ဒီအရှိန်တတိကိုအခြေခံပြီးမှနောက်ထစုပဋိသင်္ဍေစိတ်ဖြစ်လို့ရတာကိုကသူဒီစိတ်ချုပ်ဆုံးသွားရင်ဘာထားခဲ့တယ်အရှိန်တတိဒါတော့ဘလို့အဲ့ဒီအရှိန်တတိအခြေခံပြီးတော့မှပဋိသင်္ဍေစိတ်အရှိန်တတိကိုအခြေခံပြီးတော့မှဒါဆိုလို့ရှိရင်ပဋိသင်္ဍေစိတ်နဲ့သုတိစိတ်ရဲ့ကြားထဲမှာဘာရှိတယ်လဲအရှိန်ရှိနေတယ်အဲ့ဒီပြည့်သွားပြီးတဲ့နောက်အရှိန်တတိရှိတာကိုအနန္တရတတိတမန္တရတတိလို့ခေါ်တာပါပဲသဘောပေါက်လားဟဲ့ကြားရင်မှဘာမှဝင်လို့မရဘူးအရှိန်သက်တည်းခံပေးတယ်အဲ့ဒီဟာမှာဒါဆိုလို့ရှိရင်ပဋိသင်္ဍေပဝင်စိတ်ရယ်သုတိစိတ်ရယ်ပဋိသင်္ဍေစိတ်ရယ်ပဝင်စိတ်ရယ်သုတိစိတ်ရယ်ပဋိသင်္ဍေစိတ်ရယ်နောက်ထပ်အပဋိသင်္ဍေစိတ်ဖြစ်ဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီပဋိသင်္ဍေစိတ်ကလည်းပဲချုပ်သွားတယ်ချုပ်သွားရင်အရှိန်သက်တည်းထားခဲ့တယ်မထားခဲ့လဲအဲ့ဒီအရှိန်သက်တည်းကိုအခြေပြုပြီးတော့မှဘဝင်စိတ်ဆိုတာဘဝတစ်ခုလုံးဖြစ်သွားတာဟုတ်လားအဲ့ဒါကဘာပြောသလဲဆိုတဲ့အခါကျတော့ဟိုဆွဆွနာတော့ငါပြောတဲ့အနန္တရတ္တိအချားမရှိအောင်ဂျေဇူးပြုတယ်ဆိုဘဝကိုအချားမရှိအောင်ဂျေဇူးပြုတာကိုပြောတာရှင်းလားဟဲ့တို့ဘဝအဲ့ဒါလိုဖြစ်နေတယ်တရားဘဝင်စိတ်ရယ်သုတိစိတ်ရယ်ပဋိသင်္ဍေစိတ်ရယ်နောက်ထပ်ဘဝင်စိတ်ရယ်ဘဝင်ဆိုင်ပြီးတော့မှသုတိဆိုင်ရယ်ပဋိသင်္ဍေဆိုင်ရယ်ဘဝင်ဆိုင်ရယ်သုတိဆိုင်ရယ်ပဋိသင်္ဍေဆိုင်
ဲ့ဒါကိုပဲသူကဘဝတစ်ခုတစ်ခုတို့အဘွားပြောတဲ့အခါအဘွားရန်ကြောပြောတဲ့အခါကျတော့ဟာဘယ်ဘွားပြီးဘာဘွားရောက်တဲ့ဟာလူဖြစ်သွားတဲ့ဟာနတ်ဖြစ်သွားတဲ့ဟာပြမဖြစ်သွားတဲ့ဟောတော့ကျတော့ခွေဖြစ်သွားတဲ့နွားဖြစ်သွားတဲ့အဲ့ဒါအဘွားရန်ကြောကြည့်ပြီးပြောနေတာအတွင်းထဲမှာတော့ဗါတယ်တော့ဆက်တိတ်ဆင်ဆက်မပြဖြစ်ပေါ်နေတာနော်အဲအနန္တတတိကကြားထဲမှာမလုပ်လဲဆိုရင်တတိတတိတတိတွေအာခြံထားခဲ့တာဟိုကွာအဲ့ဒီတတိအခြေပြုပြီးတော့အနန္တရတတိသမန္တရတတိအကဲကောင်းပြီအဲ့ဒါဆိုရင်ဘဝဆိုတာအချားမရှိဘူးဆိုတဲ့သဘောနားလည်ပြီလားဟဲ့အဖွားဘဝဆိုတာအချားမရှိဘူးနော်ရှိရလားအနန္တရဩအနန္တရဘဝဆိုတာမရှိဘူးသုတိပိပဋိသင်္တေဒါရှင်းသွားပြီနော်ဒါပွင့်စိုက်နဲ့ကဲကောင်းပြီတို့အဲ့ဒီစိုက်ဒီအဲ့ဒီစိုက်ဒီတန္တရာတစ်ချက်လုံးကစိတ်ရဲ့ပဋိသင်္တေပွင့်စုတိပရိသန္တေဘဝင်စုတိပရိသန္တေခြင်းဘဝင်စုတိဒီလိုဒီလိုနဲ့ဆက်ဘဝဆက်ကသံသရာမှာအဆုံးအစမထင်တဲ့သံသရာတစ်ခွင်မှာဒါပဲသွားခဲ့တာတို့ကဘူရင်ကဒါပဲသွားခဲ့တာနော်အခုအချိန်မှာတို့ဘာဆိုင်ဖြစ်နေတာလဲဘဝင်စိတ်ဖြစ်နေတယ်နော်ဘဝင်စိတ်ဆိုတာကအဲ့ဒီမှာဘူရင်အော်လိုင်းကနော်အဲ့ဒီအော်လိုင်းကနေပြီးတော့မှာအကယ်၍အဲ့ဒီအော်လိုင်းကနေပြီးတော့မှာတို့တရားထိုင်နေတာပေါ့ဘဝင်စိတ်ညထိုင်နေတာညအမောင်းပြေမှာဝတ်ဝတ်တယ်နေနေတာဝတ်ဝတ်တယ်နေနေတာနေတဲ့အခါအခုနဲ့ကြတော့တရားထိုင်နေဒီလူနဲ့မှတရားထိုင်တရားထိုင်တရားထိုင်ပြီးတော့မှတရားထိုင်နေတဲ့အချိန်မှာသူကအငြင်းနေတဲ့ပုံစံဖြစ်နေတယ်ပဲထားပါတော့ပြီးကနေပြီးတော့မှချက်ဆိုပြီးတခုခုကုနာတွေကကြားလိုက်တယ်ချက်ချက်ချစ်စစ်ဆိုပြီးကြားလိုက်တယ်ပေါ့အဲ့ဒါဆိုဘဝင်စိတ်နှုတ်ထားသွားဘဝင်တိတ်နှုတ်ထားသွားနှုတ်ထားသွားတဲ့အခါကျတော့ချစ်ချစ်ဆိုတာတခြားမဟုတ်ဘူးကင်းချီမြတ်ရဲ့အသာတို့တရားထိုင်တဲ့အခါတွေးဖူးလို့ဥပမာပေးတာအနန္တရတ္တတိတွေသမန္တရဒီမှာစိတ်ရဖြစ်စဉ်ဒီမှာပြောမလို့အဲ့ဒါကြောင့်ဥပမာဆောင်နေတာတို့တရားထိုင်တဲ့အခါကင်းနေလဲဒူနေရတယ်မွေလဲဒူနေရတယ်တော်ပါတော့လေတခါတည်းကင်းလာချာချိုင်းပေါ်မှာချီထွားဒူချီထွားရောချိုင်းချစီစီလို့ဝင်လိုက်တယ်ခုနကလူပေါ်တော့တက်တာကျင်းကျင်းဒီကောလူပေါ်တော့တော့ကင်းချင်များတထွားလို့ရှိတခါတည်းတရားထိုင်နေတယ်အေးထိုင်နေဒီဒူခွန်ကြတဲ့ထိုးတယ်ဟိုအာချာနေဒူခွန်ကြတဲ့နည်းနည်းဟာနေတာဟုတ်ကွာအဲ့ဒီနေ့ကထိုးတယ်တာခုနကကြည့်လေကိုကင်းဖြစ်တာအဲ့လိုပဲပေါ့အဲ့လိုတခါတည်းအောင်ဖြစ်ဖို့တယ်ဆိုရင်ခုနကကြိုင်အပန်းတစ်ခုခုကြိုင်60တက်ကနေတရားထိုင်တရားထိုင်ပြီးအချိန်ကြာတရားဖြုတ်တော့မယ်ဆိုပြီးလည်းမမောင်းလေးရှင်းနေဆိုတရားဖြုတ်တော့မယ်ဆိုတခါပါလာရစီလေးဖင်ကြည့်လေးရှင်းနာမှာတစ်ခုခုကျူးလိုလိုဟာခင်းချီများနဲ့တူတဲ့အရာပစ္စည်းတစ်ခုလာကြတယ်ဆိုပါစို့အမိုက်ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ချီတော်နေနဲ့မီးရလည်းမထင်မရှားကိုကွာမီးရမထင်မရှားဘုံဝါးဝါးလေးကိုကွာအဲ့ဒါနဲ့တရားဖြောက်ပြီးမျက်စိဖွင့်ဟော့ကင်းဟော့ဆောချက်ချင်းအဲ့ဒီအချိန်မှာဘာဖြစ်သွားသလဲဆောဆောနာတုန်းကငြိမ်ဝှက်နေတဲ့စိတ်တွေထားချွာနှုတ်ချွာနော်ဘဝင်စိတ်ကနေပြီးတော့ဟော့ဘိုင်လေးဆိုစက်ကချော့ခနဲ့ဖြစ်သွားအဲ့တော့ရုပ်တရက်ကမိကမုံဝဝဆိုတော့အစတုန်းကအစတုန်းကတော့သူအဲ့တလုံးဖြစ်လိုက်တဲ့ဟောဆိုလို့ဖြစ်လိုက်တဲ့အနေအထားထဲမှာစိတ်တွေရဲ့ဖြစ်စဉ်တွေအများကြီးပါသွားတယ်။ကင်းနဲ့တူတဲ့အရာဝတ္ထုတစ်ခုကနေပြီးတော့မှကင်းချင်များနဲ့လုံးဝပုံသဏ္ဍာန်တူတယ်။မိကအလေးမပြေစုံနော်။အမုံဝဝဖြစ်နေတယ်။ဟုတ်တယ်လို့လို့မဟုတ်တယ်လို့လို့လေးပေါ့။အဲ့ဒါလေးကိုဖလောက်လို့ဆိုခုနကသူကကင်းနေလေးတွေ့ခဲ့ဖူးတာဟုတ်ကွာအဲ့လိုဆိုတဲ့အခါကျတော့ဒီရှေ့မှာနီနီနဲ့ဟိုကောကောကွေအကွေလိုက်ကြတယ်အဲ့တော့ဟောအဲ့ဒီချိန်မှာဟာလို့ဖြစ်လိုက်အရှင်တက်ကဘဝင်ဘဝင်ကလောက်သွားပြီအဲ့တော့ဘဝင်ကဆလနာလို့စာခေါ်တယ်စိတ်ရဲ့ဖြစ်စဉ်ကိုပြောနေတယ်နော်စိတ်တနေရာမှာကိုပြောနေတာဘဝင်ဟာဘဝင်ကလောက်သွားတဲ့အချိန်မှာဘဝင်ကဆလနာရှိတော့ကငြိမ်နေတဲ့စိတ်ကဘဝင်တခုခုမြင်လိုက်တဲ့အခါကျတော့စိတ်ထက်ကလှုပ်ရှားသွားတာကဘဝင်ကဆလနာအော်
Now, we don't any Boeing and Nibido, no shadow or a catcher or any mobile. Boeing pet on the ball. Yes, he went delayed a car. Yes, he went delayed a agent, Boeing up pet on it. Palulu, so they are. Emma, I wish I say, she lady. So, so, no, no, you get Sakanep, she lady, say, yeah, a Miajigo, do Sakanep, she they have, do a patch the laser, do not have your need, no? But my Uzong, Boeing low lady, Boeing low lady, Boeing pet on it.Boeing low there, Boeing as a lana, Boeing good you see that. Oh, Boeing low be there, Catero, Boeing up that one. They did they say, Missido Wobia. They did they say, Missido no? When as a lana, Boeing good you see that, Nancy, point like that, Catero, Edima, that Bobby's with a Missy point like door, to cuckoo. Ninji like the Eddie Chenatero, Sega who went a dependent, Lane did I got. Who went a dependent, Eddie Boeing Sega, maybe long sharpie door, who well relations in Lane, but in theဒီဘက်ကလည်းပဲညင်တဲ့တဲ့ဆက်ကလည်းအပြင်းထန်ချိန်ခနဲ့မတက်သေးဘူးဒီကြားထဲမှာဘာလို့လူညာလူလူလင်းနေတဲ့အနေထားကအဲ့ဒါကအဝိဆန်းစိတ်ဟုတ်လားအဝိဆန်းစိတ်ပြီးတော့မှဟိုစက်ခုဝင်ညင်နေလိုက်တယ်သူကအဲ့ဒီချိန်ချက်မှာနေလိုက်တယ်နေလိုက်တယ်ဒါပေမဲ့နေတဲ့အမြင်ကမဝဝကြီးနော်ရှင်းရှင်းလင်းလင်းမဟုတ်ဘူးမဝဝဘာလို့လူညာလူလူနေလိုက်တယ်နေလိုက်တယ်ဆိုရင်စက်ခုဝင်ညင်စက်ခုဝင်ညင်ပြီးတော့အဲ့ဒီဟာကင်းလူလူအကောင်ကြီးပေါ့ကွာအကင်းနေတူတယ်ဟုတ်ကင်းနေတူတယ်ဆိုတော့ကင်းဆိုတဲ့အာယုံကိုသူကလက်ခံလိုက်တဲ့စိတ်လက်ခံလိုက်တဲ့စိတ်ကဘာလဲတော့ဆိုတော့အပွင့်ကသလားအပွင့်ကပြည့်စရာပြည့်စရာတော်တော်ဝန်းဆောင်တမတိဆိုင်တမတိဆိုင်ကအဲ့ဒီအာယုံကိုလက်ခံလိုက်ပြီဒီမှာကင်းနေတူတယ်အော်လက်ခံလိုက်ပြီစိတ်ရဖြစ်စဉ်ကင်းနေတူတယ်လို့လက်ခံလိုက်ပြီတော့လက်ခံပြီတူတယ်ပဲရှိသေးတယ်နော်ဆုံးဖြတ်ချက်မကြသေးဘူးနော်အကင်းနေတူတယ်ဆိုပြီးတော့အဲ့ဒီမှာဒီအရှင်းအာယုံကိုလက်ခံထားလိုက်တယ်။ဒီဒီစိတ်ကိုလက်ခံထားတယ်။အဲ့တော့စက္ခုဝိညာဉ်စက္ခုဉာဏ်တံပတိဆိုင်လက်ခံထားတယ်။တန်တီရဏစုံစမ်းတယ်။ကင်းလီလားအခြားအကောင်လီလားစုံစမ်းတယ်သူက။ပြီးရောအသေးဆုံးရှိဦးကိုကွ။ကင်းရောင်လီကင်းလီလားပါလီလားလို့ဆိုပြီးတော့စီစီနနကြည့်တယ်။ဟိုကတွားလဲမတွားလောက်လုံလဲမလုံလောက်ကင်းနေလဲတူလိုက်တာ။အဲ့ဒါဆိုရင်အဲ့ဒါစုံစမ်းနေတာကတန်တီရဏ။ပြောစမ်းပါနော်။တန်တီရဏစုံစမ်းတာကတန်တီရဏနောက်ဆုံးကြတော့အဲ့ဒီမှာတုံနဲ့တခုခုထိုးကြည့်တော့ဟာဝန်ဆိုင်ပါကွာဆိုဆုံးဖြတ်ချက်ချလိုက်တာကဝုတ်ထောဝုတ်ထောဆုံးဖြတ်ချက်ချလိုက်တယ်စိတ်ရဲ့ဖြစ်စဉ်ဏ္ဍာမသဘောအနန္တရတ္တိနဲ့အခြားမရှိအောင်ကျေစုပြုထားတာကပဝင်စိတ်ပဝင်စိတ်ပြီးတော့ပဝင်ကူပစ္စည်းတာဟုတ်လားနောက်ပြီးတော့အဝိဆန်းစိတ်လေနေတဲ့စိတ်နောက်ပြီးတော့မှလေပြီးတော့မှနေလိုက်တဲ့စက္ခုဝิญဉ္စိုက်เนาะအာယုံကိုပါလို့လက်ခံလိုက်တယ်လက်ခံလိုက်တယ်ဗါလေတော့တံပရိစိမ့်စိုက်နောက်ပြီးတော့မှမြင်တော့မြင်တာပဲဒါပေမဲ့လို့အဝတ်စလီလာဂိလီလာလို့စုံစမ်းနေတာကတန်တီရဏစိုက်နောက်ကျမှစီစီစစတေးချကြည့်လိုက်တဲ့အခါကျတော့ဟာအဝတ်စရကွာတင်ကန်းဆုံးတင်ကန်းဆုံးညဖေးမှာကြာနေအတင်ကန်းအပိတ်အစတခုကြီးပေါ့ကွာအဲ့ချိန်တည်းမှာဆုံးဖြတ်သွားတာကစောဝုတ်ထောလို့ခေါ်တယ်နော်အဲ့ဒီဝုတ်ထောတဲ့နောက်ကျတော့သူကအဲ့ဒီမှာစောစိုက်ဖြစ်သွားဟာတင်ကဆုံးပါကွာကိမဟုတ်တော့ဘူးဆိုအဲအဲ့လိုဆုံးဖြတ်သွားတာအဲ့လိုဆုံးဖြတ်သွားတဲ့အခါကျတော့ဒါမှဒီမှာစိတ်ဖြစ်ရှင်စိတ်ရဖြစ်ရှင်တဲ့ဘဝဒီတိုင်းပဲနော်နားလည်လားအဲ့ဒီဖြစ်ရှင်ကဒီဖြစ်ရှင်ကိုဘယ်သူမှဖြတ်လို့မရဘူးဖယားလာဖြစ်လဲမရဘူးတခြားလာဖြစ်လဲမရောဒီစိတ်ဖြစ်စဉ်ကိုဖယတာကြာဖန်ဆင်းထားတာလားသူနိယာမအတိုင်းဖြစ်နေတာတုံကျူဖြစ်စဉ်အတိုင်းဖြစ်နေတာနော်လုံးဝသူတို့မှဟိုဘာဖြစ်လဲဆိုတခုပြက်ပြီးမှတခုရှိတခုပြက်ပြီးမှတခုပြက်ပဝင်မူလပဝင်ဆိုတဲ့အဲ့ဒီမှာစောစောနောက်တုန်းကပဝင်ကလှုပ်လိုက်တဲ့အချိန်ကကြာမှပဝင်ကဆလနာပဝင်ဟိုဘက်ဆက်ကနေပြီးတော့အော်လိုင်းကစိုက်ပြီးပြတ်သွားပြီဆိုတဲ့အခါကျတော့မှအဲပြပြပါပြီဆိုတဲ့အခါကျမှဘာဖြစ်လဲနေနေစိတ်ဟုတ်လားနေစိတ်ပြီးတော့မှလက်ခံလိုက်တယ်လက်ခံလိုက်တယ်တံပရိစိတ်စိတ်နောက်ပြီးတော့မှဆုံးဆန်းလိုက်တယ်တန်တီရဏစိတ်ဆုံးဖြတ်လိုက်တယ်ဝုတ်ထောစိတ်ဒီကြားတဲ့ကြားတဲ့ကြားတဲ့ပဲဆိုင်မှာဝင်လို့မရအောင်အဲ့ဒါကိုအနန္တရတ္တိနဲ့ကြီးစုပြုတယ်လို့ပြောတာရှင်းလားအဲ့လိုကြီးစုပြုတဲ့အထက်မှာအခုကြည့်တို့ဆုံးဆန်းဖြစ်သွားပြီဒီကအပေါ်လိုင်းစိတ်ကြီးဖြစ်သွားပြီနော်အော်လိုင်းကစိတ်မဟုတ်တော့ဘူးအပေါ်လိုင်းက
say ဖြစ်သွားပြီအဲ့ဒီတော့ကတို့ဒီနေရာနဲ့ပတ်သက်ပြီးတော့တို့ပိစရာတတ္တိတစ်ခုနဲ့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 ဆက်ဆက်နေတဲ့ဘုံကြည့်အရင်ကတို့အရင်အမြင့်လို့ဆိုရတဲ့ဟိတုပစ္စည်းဒီနေရာမှာကြောင်းကျူးဆက်နေတယ်ဟိတုပစ္စည်းဆိုတာလောဘဒေါသမောဟအလောဘအဒေါသအမောဟကဲကြည့်အခုကင်းဆိုပြီးကြောက်တဲ့စိတ်မပေါ ው လားကင်းတာတကယ်ဖြစ်ရင်ကြောက်စိတ်မပေါ ው လားကြောက်စိတ်ပေါ်ရင်တခြားလားအဲ့ဒီမှာအာဩဒေါသလားဟဲ့ဒေါသအဲ့ဒီဒေါသဆိုတဲ့ဟာဟာအကြောင်းမဲ့သက်သက်ဖြစ်တာလားအာယုံကြောင့်ဖြစ်တာလားအာယုံကြတော့အာရမဏပီစီသူအခုလက်ရှိပြစ်ဆုံးမှာမတို့ဖြစ်နေတဲ့ဟာကိုပဲဘုရားကဟောစလို့ဘုရားကနေပြီးတော့အတွေ့နိုင်နိုင်ချွတ်ချွတ်သိအောင်ပြန်ဟောထားတာတရားဆိုတာကဟိုစာအုပ်ထဲမှာရှိတဲ့ဟာကြီးလို့ကြီးသွားမယူနဲ့စာအုပ်ထဲမှာရှိနေလားခုလောကရဲ့ဖြစ်စဉ်ကိုပြောနေတာလားကြီးပေါ့လောကရဲ့ဖြစ်စဉ်ထဲမှာရှိနေတယ်အဲ့ဒီမှာအကယ်၍များအဲ့ဒီစောစောနှလုံးမြင်လိုက်တဲ့ကင်းဆိုရင်အဲ့ဒါဘာဖြစ်သွားလဲဒေါသဖြစ်သွားတယ်ဒေါသဖြစ်သွားချင်းဒီအတွင်းထဲမှာဒေါသဖြစ်သွားတယ်ဆိုရင်ဒေါသကဘယ်လိုလဲအလူမကြဘူးဒီကိုထူတာချင်းစေပေါ့ဟုတ်လားကိဆိုရင်ချစ်သလားမုန်းသလားဘာလို့လဲဆိုတော့ तू ကဟို तू ဖြစ်ချင်းတဲ့အာယုံကအနိုင်ထာယုံဖြစ်နေတယ်အိုက်ထာယုံမဟုတ်ဘူးအနိုင်ထာယုံကိလူကိုကိုက်တက်တယ်ဆိုတဲ့ဒီ तू မှမရှိရှိနေတယ်လေရှိနေတဲ့အခါကျတော့ဒီကိဆိုတဲ့အာယုံဒီအနိုင်ထာယုံမရှိသေးမမြင်ချင်တဲ့အာယုံပေါ့ကွာအနိုင်ထာယုံဆိုတယ်မကောင်းတဲ့အာယုံမကောင်းတဲ့အာယုံဆိုတော့မမြင်ချင်တဲ့အရာကြီးမမြင်ချင်တဲ့အရာကြီးအခုမြင်ရတဲ့အခါကျတော့ဒီအိုက်ထာယုံကြီးလာတွေ့တဲ့အခါကျတော့အဲ့ဒီမှာအာယုံဆိုတာကအာယုံဆိုတာကအာရမဏပစ္စယဒါဆိုလို့ရှိရင်အဲ့ဒီအာယုံကိုမြင်မြင်ချင်းပဲဒေါသစိတ်မဖြစ်လားဒါဆိုလို့ရှိရင်အဲ့ဒီဒေါသစိတ်တူတန်တမတခံရှိနေတာနော်အရင်အမြင့်သဘောမျိုးနဲ့ရှိနေလို့ယဟန်တာရီဆိုရင်အဲ့ဒီလူစိတ်မရှိဘူးကိဆိုပေမဲ့သူမုန်းနေစိတ်လဲမရှိဘူးနောက်ပြီးတော့ဘာလို့လဲဆိုရင်အဲ့ဒီကိဆိုပြီးတော့ကြောက်နေစိတ်လဲမရှိဘူးဘာလို့လဲသူတို့မှာအဲ့ဒီဒေါသဆိုတဲ့လောဘဒေါသမောဟဆိုတဲ့အကုသို့ဟိုက်တရားတွေမရှိတော့ဘူးရဟန္တာမှာနော်အကုသို့ဟိုက်တရားတွေဘာလို့မရှိတော့တာလဲဆိုကိလေသာကုန်သွားလို့မရှိတော့နော်ကိလေသာကုန်သွားတဲ့အတွက်ကြောင့်အဲ့ဒီလောဘဒေါသမောဟဟိုက်မရှိတော့တဲ့အတွက်အာယုံဟာအာယုံပဲပါလေဟောတူတန်တမှာချက်တော့အဲ့ဒီလောဘဒေါသမောဟဟိတ်မရှိနေဘူးလားဘာရှိလို့ရှိနေလဲကိလေသာရှိနေအဲ့ဒီဟိတ်ဒီပင်လင်ကိလေသာပဲနာမည်ပြောင်းသွားတာနော်အဲ့တော့ကိလေသာကိုမပဲဖြတ်နိုင်သေးတဲ့အတွက်သူ့အတွင်းထဲမှာလောဘအမြင့်ဒေါသအမြင့်မောဟအမြင့်ရှိနေသေးတာရှိနေသေးတဲ့အတွက်ကြောင့်အာယုံနဲ့လာတိုက်လိုက်တဲ့အခါချက်တော့ဟောကိဆိုတဲ့အရှင်းအာယုံနဲ့မျက်စိအကြည့်နဲ့တိုက်လိုက်တယ်ပေါ့ဗျာတိုက်လိုက်တဲ့အခါကျတော့စောစောနာတုံးကစိတ်တွေအရှင်းဖြစ်ပြီးတဲ့အခါကျတော့အခုစောကဘာစောဖြစ်သွားပြီဒေါသစောဘာစောဟောကင်းဆိုရင်ဒေါသစောဖြစ်သွားပြီနော်အာယုံအခြေပြုပြီးဖြစ်လာတာပြောစမ်းပါလို့ဟောသူဖြစ်ချင်းလို့ဖြစ်တာလားအမြင့်ရှိနေလို့လားအမြင့်ဆိုတဲ့အမှုတရားဓာတ်ရှိနေလို့နော်အာယုံနဲ့အဲ့ဒီအာရမဏပစ္စည်းနဲ့အဲ့ဒီမှာလာပြီးတိုက်ခိုက်လိုက်တဲ့အခါကျတော့အဲ့ဒီမှာဒေါသစိတ်ဖြစ်လာတယ်။ဒေါသစိတ်ဖြစ်တဲ့အခါကျတော့အဲ့ဒီမှာအဓိပတိပစ္စည်းရောအဓိပတိတက်ဒီကိသမဖြစ်မယ်။သမဖြစ်မယ်ဆိုအဲ့ဒါစိတ်ဓာတ်အဓိပတိဘာတဲ့တော့စိတ်ဓာတ်ဒီကိုရည်ရည်တယ်သူသဖို့လို့ကြည့်။သမဖြစ်မယ်မသငါခိုင်းမှာဒီကောစိတ်ဓာတ်အဓိပတိဖြစ်သွားပြီလားဒီမှာစိတ်ဓာတ်အဓိပတိဖြစ်သွားရင်နော်စိတ်ဓာတ်ဒီပတိဖြစ်သွားတဲ့အခါကျတော့ကင်းကိုသတ်ရမှာလေဘုံမလေးတော့ဘူးနေကုစုအကုစုတွေသူမထက်ထွက်တော့ဘူးသူမထက်မထွက်တော့ဘူးမောဟလည်းကြီးစိုးတော့မောဒီတော့မှသူကသန္တာတွေစိတ်ဓာတ်တွေဝိရိယတွေဝိမာန်တော့မပါဘူးကြည့်ဝိမာန်တော့မပါဘူးဘာလို့မပါတာလဲဆိုတော့ဝိမာန်ကညံကိုကွာညံဆိုညံစီစစ်နေရင်သူကမောဟပဲဝင်လို့ရမလဲအဲ့ဒါဆိုရင်ဒီကင်းကိုသတ်နေဖို့ဆိုတာအကြောင်းရင်းကမောဟအခြေခံပါမရတာကွာမောဟအခြေခံမောဟဆိုတာမသိဘူးကုသိုလ်အကုသိုလ်သူခွဲခြားပြီးမသိနေဘူးလောလောဆယ်သာဖို့ပဲသွားအသာဖို့ဆိုသချင်းနေဆိုင်ဆိုစံတာဖြစ်လာတာပေါ့အသမဖြစ်မဲ့ဆိုတော့အဲ့ဒါစိတ်ကဒီပရိတတဲ့စိတ်ပြင်းပြလာတဲ့အခါကျတော့ဝိရိယနဲ့နှမိတ်မရှိတဲ့အခါကျတော့ဘာလို့လဲတားရှိနေတန်းခေါ်တော့နားလေလား
เอ๊ะไอ้หลูเว้ยไอ้เนี่ยจัดတော့บาผิดซะอธิบดีตัดเลยไส้อธิบดีตัดเลยไส้กันนี่พี่รอโตดาพี่โตดาโตดาพี่โตดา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 พี่โตดาโตดาพี่โตดาเอ๊ะอาจีล่ะโตดาอาช้าไม่ชื่ออ๋อจีซูปิ้วว่าอนันตระตัตติเนี่ยชื่อไล่อนันตระตัตติเนี่ยจีซูปิ้วตัดอ่ะเนาะเอ๊ะဟုတ်မှာစာကနေပါပြောတော့အကုသလောဓမ္မောအကုသလတဓမ္မတအနန္တရာပြည့်စည်နေပြည့်စည်ရောလို့မဆိုးလားပထမဦးဆုံးကခင်ကိုမြင်နေဒီတကြီးနော်နောက်လေလမ်းဒီဘုရားပြောနေမောယုံဖြစ်နေမှာစုလို့လေတယ်နော်အဲလေတယ်အဲ့တော့အကုသလောဓမ္မောအကုသလတဓမ္မတအနန္တရာပြည့်စည်နာပြည့်စည်ရောဟောအကုသို့ကင်းမြင်လိုက်တာနဲ့တမန်ဟောတမန်ဆိုကုသစေလားအကုသစေလားဒါဆိုအကုသလုံးဓမ္မောဟောနှုတ်ထထအကစတိစတိအကုသို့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 တပ်ဖြစ်တယ်လေဟောပူရိမာပူရိမာအကုသလဓမ္မာပိရှိမာနာပိရှိမာနာအကုသလနာဓမ္မနာအနန္တရပိစီနဲ့ပိစီရောဟောရှေးရှေးဖြစ်တဲ့အကုသို့စိတ်ဒီနောက်နောက်ဖြစ်တဲ့အကုသို့စိတ်အတွက်ကြီးကျူးပြတယ်လူပြောတာဗါတယ်နော်ရှိရှိဖြစ်တဲ့အကုသိုလ်စိတ်ဒီနောက်နောက်ဖြစ်တဲ့အကုသိုလ်စိတ်ကိုပါတတိနဲ့အနန္တရတတိနဲ့ကျေစုပြုတာနော်အေးပထမဦးဆုံးကတော့သူတို့ဒီပထန်းကဒီနားရောက်လာပြီမဲ့စောစောနတ်တုံးဟာပြန်ကောအောင်မပြန်ကောအောင်မပြန်ကောအောင်ရှေတုံးကပြောခဲ့တာရှိသေးတယ်လေဩရှေတုံးကဘာလို့လဲဆိုတော့အဲ့ဒီမှာဩစက္ခုဝိညာဏဓာတုယဟမ်စကုဝိညာဏဓာတုယတံတမယုတ်တကနေသဓမ္မနာအနန္တရပြည့်စီနဲ့ပြည့်စီရောစကုဝိညာဏတက်ကနေပြီးတော့ဟိုရှင်းရှင်းလင်းလင်းလေးပြောရင်တော့စကုဝိညာဏဓာတုယတံတမယုတ်တကနေသဓမ္မနာအာရမဏပြည့်စီနဲ့ပြည့်စီရောနောက်ပြီးတော့မနောဓာတုယတံတမယုတ်တကနေသဓမ္မနာအာရမဏပြည့်စီနဲ့ပြည့်စီရောမဟုတ်အနန္တရပြည့်စီနဲ့ပြည့်စီရောမနောဓာတုယတံတမယုတ်တကနေသဓမ္မနာအနန္တရပြည့်စီနဲ့ပြည့်စီရောမည်စီနဲ့ညီလိုက်တဲ့စကုဝิญဉ်စိုက်ခါမနောတတ်ကိုမနောဆိုတဲ့တတ်ကိုဖြစ်စီတယ်မနောတတ်ကိုကြီးစုပြုတယ်လူပြောတာပြောစမ်းပါလို့မည်စီနဲ့ညီလိုက်တဲ့စကုဝิญဉ်တတ်ကဘသူကြီးစုပြောတယ်လဲမနောဝิญဉ်တတ်ကိုကြီးစုပြုတယ်ဩမနောဝิญဉ်တတ်ဆိုတာအစောစောနောက်တော့ကပြောတယ်အဲ့ဒီမည်စီနဲ့အရှင်းနဲ့တိုက်လိုက်တဲ့အခါမြင်သိစိုက်ပေါ်ချင်းတကင်းပဲဆိုတဲ့တိတဲ့စိုက်ကအဲ့ဒါမနောရောက်သွားတာဟုတ်လားမနှိုးရောက်သွားတဲ့အခါကျတော့စိုးစိတ်ဖြစ်သွားပြီပဲထပါတော့နော်အဲမနှိုးရောက်သွားတဲ့အခါကျတော့အဲ့ဒီမနှိုးထဲရောက်တဲ့ဒီကန့်ကြီးဆိုဟာသာမဖြစ်မှာဟောဟုတ်လားသာမဖြစ်မှာမနှိုးထဲရောက်သွားတဲ့အခါကျတော့သာမဖြစ်မှာဆိုရင်တော့ပုရိမပုရိမအကုသလဓမ္မပြည့်စုံမနာပြည့်စုံမနာအကုသလနံဓမ္မနာအနာဓမ္မနန္ဒရာပြည့်စုံနေအနန္ဒရာပြည့်စုံနေပြည့်စုံရောဓမ္မနန္ဒရာပြည့်စုံနေပြည့်စုံရောအတူတူပဲပေါ့နော်ဒါဆိုရှင်းရှင်းဖြစ်တဲ့အကုသို့ဆိုတဲ့โทตะไส้ดีน่อน่อผิดเดอากุตุโทตะไส้ผิดผู่อด้วยจีซูอยู่เดฮอตวดดิโทตะสักกะตะคุเป็ดพี่ตะคุพี่ตะคุเป็ดพี่ตะคุพี่ตะคุเป็ดพี่ตะคุพี่อ๋อเป็ดเป็ดตบพี่ผิดๆละเดฮาไม่ดูจิชี้ตะคุเป็ดพี่น่อตะคุผิดละเดอาคามาดีมาตัตติทาไปแค่เดอตัตติอินอาจีนี่ดอน่อน่อทาผิดละเดอินอาแลปูจีตวดปูจีตวดเดฮาโตตัตติเปียนทาดอအင်အားကတော့ထပ်ဖြစ်လာတဲ့ဟာပူပြီးအင်အားကြီးသွားတယ်အဲ့လိုအင်အားကြီးရကြီးရကနေနောက်ပြီးတော့အဓိပတိတတ်သွားတယ်ပေါ့ဘာတတ်သွားလဲစိတ်ဓာတ်ဓိပတိဘာဓိပတိလဲစိတ်ဓာတ်ဓိပတိကုသိုလ်စိတ်လားအကုသိုလ်စိတ်လားအကုသိုလ်စိတ်ဆိုထူတာမဖြစ်ဂျီဘောထူတာမဖြစ်မယ်ဆိုတော့အဲ့ဒါအကုသိုလ်ကအဓိပတိတတ်သွားပြီလေအတူတူတတ်သွားဘာမှမသိတော့ကုသအကုသလည်းမခွဲတော့ဩထူတာနိုင်ကွာဖောက်ချကိုရင်ဘယ်နှခါထူတာကြောင့်သူကြီးနေသူကအဲ့ဒီလိုတောတာပြီးတောတာတောတာပြီးတောတာတောတာပြီးတောတာတောတာအဲ့ဒီဟာတခုထဲလားအများကြီးဖြစ်နေတယ်လားစောစိုက်အဲ့ဒါကိုသိရမယ်နော်အဲ့လိုသူသူလေးငါတွေသာပြောနေတာအခုကြည့်သူလည်းမဟုတ်ဘူးသစ္စာရဖြစ်စဉ်နေကြည့်ဒီတတ်သဘောတွေကနေရက်ခတ်ပြီးတော့ဘာလို့လဲဆိုတော့တုံ့ပြန်မှုတွေဖြစ်နေတာပြောစမ်းပါလို့တတ်သမောတွေဖြစ်ပြီးတော့တုံ့ပြန်မှုတွေဖြစ်နေတယ်တုံ့ပြန်တဲ့အခါတခြားလားစောလားတတ်တည်ရိုက်ခပြီးတုံ့ပြန်မှုတွေဖြစ်နေကြတာအဲ့ဒါဒီသိရမယ်နော်နဲ့တယ်နော်မနဲ့ဘူးလားဒါပေမဲ့နားမလဲဘူးလားဘုန်းကြီးအဟောကောင်းလုံးနဲ့တူတယ်
ဟုတ်တယ်နော်မပပီးသေးဘူးကွာဟိုမှာခွက်ခဲနော်ဒီနေ့ဇာမဆက်ဟောမယ်နော်ဒါအနန္တရသတ္တိနဲ့ဂျေဆုပြုနေတယ်အဲ့ဒါလို့ဒါမကောင်းတဲ့နေရာမှာအတ္တိပတိတက်ပြီးအဲ့ဒီမှာဂျေဆုပြုသွားတဲ့ဟာတူတူတွေကဘာလို့လဲဆိုတော့ကောင်းတဲ့ဘက်ကိုလက်ပြောစမ်းနော်အခုဝိပဿနာတရားရှုပွားနေတဲ့အခါအရှိစိတ်နဲ့နောက်စိတ်မတူတို့ကြည့်ရှိစိတ်နဲ့ရှိစက်ကနေပြီးအချောင်းဆက်ပြီးတော့နောက်ဆက်ကအချုံဖြစ်တယ်အချောင်းချုံအချောင်းချုံဆက်ပြီးတော့တတိတွေထားခဲ့တဲ့အခါနောက်စိတ်တစ်ခုတည်းတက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 ဖြစ်နေတယ်ဆိုတော့နောက်ဆက်ကအင်အားကြီးလာတယ်ဟုတ်သလားမဟုတ်လားနောက်ဆက်အင်အားကြီးနေတယ်ဒီတစ်ခုတစ်ခုတည်းသောအရာကိုတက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 လုံနေကြည့်မကောင်းတဲ့နေရာမှာဆိုရင်လဲဆိုကြပါစို့ဟိုးသူလင်ဆုံးသွားတာတနေ့လောက်ကြာပြီမဟုတ်ဆုံးမတကမကြီးတော့တမန်ရပေါ်နှုတ်ရင်းနဲ့သူလင်အောင်ချောင်းတတိယเออเอ๊ะจะติยาပြီးတော့เอ๊ะတွင်းတဲ့တမယုံကို तू ယောက်ျားပုံမှာရက်ခတ်လိုက်တာရက်ခတ်လိုက်တဲ့အခါကျွန်တော်စောစိုက်ပြီးဖြစ်သွားတော့ခုနတုန်းကပြောတဲ့အတင်းဝင်ပွင့်ကဇလနာပွင့်ကိုဒီစီတဲ့ပြင်စားသွားတော့ဝိသံတံပတိဆိုင်တန်ဒီရနာဝုတ်တော်စောခုနကြိမ်နေတော့တာစစ်အဲ့ဒီမှာခုစောနာတုန်းပြောတဲ့ဒေါသပေါ့အဒေါသနေသောကပေါ့သောကနေပြိဒီဝတ်ဒုက္ခတော်မနာတာတွေဖြစ်လာလွမ်းတာဆွေးလာငိုးလာမွန်ရဲ့နှမောက်ထားခဲ့ရလေချင်းပါ냐ဟောငိုးတော့ပေါ့အင်အကြီးလိုမျက်ရည်တွေထွက်ဟုတ်လားစိတ်ကြီးအဲ့တချက်ချင်းဖြစ်လာလားအဲ့လိုစင်ကဲဖြစ်သွားတာဟာကောင်းတဲ့စိတ်ဆိုရင်လည်းကြည့်တချို့တက္ကမလေးဆိုရင်ဘုန်းကြီးရန်ကုန်မှာတွေ့ဖူးတယ်ရန်ကုန်မှာတွေ့ဖူးတဲ့အခါကျတော့ဘာဖြစ်လဲဆိုတော့အဲ့ဒီမှာတရားခွင်နဲ့ဒီဘုန်းကြီးကိုကြည်ညိုလာတာဘုန်းကြီးခေါ်တဲ့တရားသူတအားသဘောကျသွားကြည်ညိုလာလိုက်ခါတော့သူကြည်ညိုတဲ့စိတ်အဲ့အားကြီးလာတော့ကုသလောအပါလောပူရိမာကုသလာဓမ္မာပိစီမနာကုသလနာတမနာတမနန္တရာပိစီနာပိစီယောရှေးရှေးဖြစ်တဲ့ကုသူဆက်ကနေပြီးတော့ရှေးရှေးဆိုတာအဲ့ဒီဘာလို့ဆိုအရှင်ကဖြစ်ဥဆုံးဖြစ်နေတဲ့ဆက်ကနော့ဖြစ်တဲ့ဆက်ကိုပြောတာနော်နော့ဖြစ်တဲ့ဆက်ကိုဘာလို့လဲဂျေဇူးပြုတယ်ဘာတတိနဲ့ဂျေဇူးပြုတယ်အနန္တရတတိနဲ့အဲ့ချိန်ကကျတော့ तू ကအဲ့မှာလူချင်းနဲ့ဆက်အာချီလာတရားခေါ်ပြီးတဲ့ခါကျတော့ဖုန်းကြီးကိုသူလက်ကောလာချုပ်လို့လက်ကောလာချုပ်လို့ရှေးရှေးကုသိုလ်စိတ်ကြောင့်နောက်ကုသိုလ်စိတ်အင်အကြီးလာအဓိပတိတက်တက်လာတာကြည့်အဓိပတိတက်လာတဲ့အခါကျတော့ဘာဖြစ်ဖုန်းကြီးတီးဟူသောအာရမဏိကအဲ့ဒီမှာဖုန်းကြီးတီးဟူသောအတ္တအာယုံကနေသူနောက်ရက်ခတ်လိုက်တဲ့အခါကျတော့သူအတွင်းထဲမှာအာလောဘပေးချင်တဲ့စိတ်ကြီးဖြစ်လာအာဒေါသမေတ္တာတွေဖြစ်လာတာပေါ့ဖုန်းကြီးတီးဟူသောအတ္တကအာရမဏိကအာယုံအာရမဏပြည့်စီရောအာရမဏပြည့်စီပေါ့ဟုတ်လားအာရမဏပြည့်စီကနေပြီးတော့ तू အဲ့ဒါကိုထက်ခါထက်ခါဖြင်းနေအဓိပတိတက်လာတယ် तू ဆက်ကနော်အဓိပတိတက်လာတဲ့ခါမှာအခြားအခြားမရှိအောင်ဘယ်စိတ်မှဘသူမှဟောပါမလောက်အောင်ကြားထဲမှာဘယ်စိတ်မှမဝင်ရအောင်အဓိပတိတက်သွားတာအဲ့ဒီအချိန်ကမဖုန်းကြီးလာချွတ်လို့တာအော်ဒါအာလောဘကုသစိတ်ပေါ့နော်အဲ့ဒီကနေပြီးဘာဖြစ်သလဲဆိုတဲ့အခါလာချွတ်လို့ဟာဖုန်းကြီးမထိန်တတ်ဘူးလို့ဖုန်းကြီးကခဏလူဖို့ကြတယ်လက်ကောက်လေချုပ်လို့ဖြစ်တယ်။မဆွဲလဲချုပ်လို့ဖြစ်တယ်။ဟုတ်သူတို့ဟိုသူတို့ဆွဲကြိုးတယ်လေချုပ်လို့ဖြစ်တယ်ဘုန်းကြီး။ဒါပေမဲ့ဘုန်းကြီးကမသိမ့်တာဘူးဘုန်းကြီးနဲ့ဆွေနေမှာအဆပ်ဘူးလေ။ဝင်နေလဲမဆပ်ဘူးဆွေနေလဲမဆပ်ဘူး။အော်တိုင်နေမသိမ့်တာဘူးတကမိုင်းပါလာလို့။ဟိုသာသနာဆိုင်ရာလူချင်းတော့ဒါလေးလူလူရတယ်ဘုန်းကြီးစီတီတဲနေတယ်အဲ့ဒီစီတီတီတဲလူလေ။ခုချက်ချင်းတော့ရောင်းတာဗျ။အဲ့တကမခုချက်ချင်းတော့ယူတာအတ္တိပတိတတ်တဲ့စိတ်အနောက်ဘီတော့ဘာဖြစ်လဲဆိုတဲ့အခါကျတော့ဘုန်းကြီးကိုအဲ့ဒီသွားရောင်းတော့သူရတယ်လို့ရောင်းတာပြောတော့ဘလို့ရတော့တကကွေးမောင်ဇီးသိန်းကမနိခနေချေနေလေးသိန်းဒီစလေးသိန်းရတာဘယ်နည်းလေးသိန်းကျော်တော့နေချေနေလေးသိန်းရတာနေမမမီးဘူးကွာနေစလေးသိန်းရတာနေစလေးသိန်းရတူလာလူတာအဲ့ဒါအတ္တိပတိကုသိုလ်ရဲ့အတ္တိပတိပေါ့နော်အခုလဲတိုးကဘာလို့လဲဆိုရင်ညာအတ္တိပတိဖြစ်အောင်ကြိုးစားကြနော်ညာတီးတီးကျေစံဖြစ်မဟုတ်လဲလောက်ဆွမ်းအဖြစ်လာမယ်နော်နောက်ကြအချက်ကြကြပိန့်ချပြီးလာမယ်နော်ပိန့်ချညာထက်လိုက်ဆိုအသေးစိတ်ပြီးလာမှာပေါ့အဖြစ်ပြီးနဲ့နောက်ကြရင်ဘာလို့ဆိုဖြစ်ချင်းနဲ့ပြည့်ချင်းဟာဘာလို့လဲအပြည့်ပြီးနောက်ထားအဖြစ်အဲကြားတဲ့ရှုနေရင်ဒီအနန္တရတ္တိကိုမြင်မှာပေါ့အပြည့်နဲ့အဖြစ်ရဲ့ကြားတယ်ပြောစမ်းပါလေအဲ့ဒီကြားတယ်ညံထိုးကြားတယ်ညံထိုးအဲ့ညံထိုးရဲ့အဲ့ဒီညံကအင်အားကြီးလာသူ့အလုပ်သူ့လုပ်တော့ခါတယ်အဲ့ဒါအနန္တရတ္တိအာကုတုကုတုကိုဖြတ်နေတာ
ညင်ကြတော့နေတော့အဲ့လိုပြောတော့ညင်တော့ကုသအကုသဖြစ်ချင်တာဟုတ်ကွာအဲ့ကြောင့်ညင်ကြတော့ညင်တယ်နေတော့အဲ့ဒီကုသလည်းဖြစ်ချင်သေးတယ်အကုသလည်းဖြစ်ချင်သေးတယ်အဲ့ကြောင့်ညင်ကြတော့ကုသအကုသမှမဖြာရင်ဘယ်လိုလုပ်ပြီးနိုင်ပါရောက်မှာလဲနိုင်ပါဆိုတာကုသအကုသဖြာနိုင်မှာရောက်တာရှင်းရလားတို့ကံပြောင်းအောင်လုပ်နေတာလားကံပြောင်းအောင်ဖြာနေတာလားကံပြောင်းအောင်ဖြာဘယ်နှဖြာမှာလဲအနန္တတတိမဖြ
tadi, nampak tadi ka, takhe dah. Ani tadi takhe ni ni aku duga ni biro, apa sih dia cari mana dua, nyawu ini, cedok. Anantara tadi ka, cari dah. Biasa mana? Pada izah temukan ni biro ini, pertama cari dah. Aku eri te bida, pertama kat sini ni cerita ini biri, hala? Aku apa lalu lezu, apa sih dia ni ya, cari. Biasa mana? Ho, cari macam tu, eri macam apa? Lekana mima, apa mima le? Biar tu ada, eri apa? Si dia subi cilek do, si dia. Nampak ni ni dia ya, eri tu ni ya macam ni. Asyik tadi, macam mana le? Asyik tadi tu ni ya, eri ni ya gua cilek dia kaca do, apa sih lezu? No asal tu na poni, dua tu ni ya tu mana ni aku, asal tu na poni. Si dia subi cilek, biar tu. Tu nampak ni ni dia ha, asal tu na beti tu. Hukulah, aso ini esah tu dah dia, pada dia ubah deh. Anak rata dia ubah, cang cu selu, mayaroh. Nasu cang cu ubah mabok, cang cu ubah don. Nenua one is yang ini lah. Do kahwe, nasu cang cu ubah mado belu lupa si do mado, mabsi do ino dua babi pumi dia. Cang cu ubah mana iba ni mabok, hukulah. Eri ma kau le, pshade, cangju le, pshade. Ah, penama psha, nan rata di dego psha, sembibya, kita naik kue kita duko toja zubya.